ဟယ်လိုမင်္ဂလာပါမောင်မောင်ပါခင်ဗျပြည်နိုင်ငံနေပြီးတော့နိုင်ငံလူမှုရေးတွေကိုတုံ့သက်ပေးနေပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့ရဲ့မိတ်ဆွေတော်ကြီးကျွန်တော်တို့ရဲ့ဒါဧည့်သည်ပေါ့နော်ကျွန်တော်ရဲ့ show ကိုလာပြီးကျွန်တော်ရဲ့ပြည်သူတွေကျွန်တော်ရဲ့ပရိသတ်တွေကျွန်တော်ရဲ့အမျိုးတွေအားလုံးနဲ့ထူးလည်တော့မိတ်ဆက်ပေးစရာလုံးမယ်မထင်တော့ပါဘူးခင်ဗျာကို share လေးပါခင်ဗျအမေရိကန်နိုင်ငံအမေရိကန်နိုင်ငံကပါနော်မြန်မာအမေရိကန်နိုင်ငံမြန်မာအမေရိကန်တင်းထောင်တာပေါ့နော်ကို share လေးခင်ဗျမေးစားလိုက်ပါအောင်ခင်ဗျာကျွန်တော်ရဲ့အမျိုးတွေကျွန်တော်ရဲ့အားလုံးပေါ့နော်ကိုကိုရှယ်လေးကျွန်တော်အမျိုးတွေအကုန်လုံးကလည်းကျွန်တော်ပရိသတ်တွေအကုန်လုံးကိုကိုရှယ်လေးကိုသိပြီးသားဖြစ်နေပြီအဲ့တော့အခုလည်းတော့မေးစားပေးစရာလိုတော့မသိဘူးကိုရှယ်လေးဆက်မေးစားပေးလိုက်ပါအောင်ဟုတ်ကဲ့အားလုံးမင်္ဂလာပါကျမ်းမာခြင်းချမ်းသာခြင်းဆိုတဲ့အရာနှစ်ပါးကိုလက်ဝယ်ပိုင်ဆိုင်ရရှိပြီးတော့ကျွန်တော်တို့တင်ပြနေတဲ့ live show ကိုညံနဲ့သုံးသပ်နားထောင်ပြီးတော့မိမိတို့လည်းမြန်မာနိုင်ငံတွင်းထဲမှာညံနဲ့စဉ်းစားတဲ့ဗုဒ္ဓမြတ်စွာဘုရားရဲ့ညံသာလင်အဓိကဆိုတဲ့ဥစ္စာကိုညံနဲ့သာနိဗ္ဗာန်ဝင်သွားတဲ့ဗုဒ္ဓမြတ်စွာဘုရားရဲ့လမ်းစဉ်အတိုင်းကျွန်တော်တို့ညံပညာရှုထောက်ကနေပြောသွားကြတော့မှာဖြစ်ပါတယ်။အားလုံးကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်ကိုရှယ်လေးပါမြန်မာအမေရိကန်သတင်းဌာနရဲ့ကျွန်တော်အက်ဒီတာချုပ်ပါခင်ဗျ။ဟုတ်ပါပြီကိုကိုရှယ်ကြီးကျွန်တော်တို့ရဲ့ဒီနေ့ hard talk ပေါ့နော်ကျွန်တော်တို့ရဲ့ဒီ interview လေးကတော့ဒါအကိုရဲ့ဒီကအခုပေါ်ကျွန်တော် interview မှာကိုနဲ့ကျွန်တော်နဲ့ကြားကစကားပြောပိုင်းလေးပေါ့ကွာနော်အဲ့တော့ခါကြတော့အကိုဒီအကိုရဲ့အခု app တော့နော်အကိုရဲ့ဒီလူမှု media social media app ကထွက်လာပြီဆိုတဲ့ခါကြတော့ကျွန်တော်တို့ကလည်းအရန်အကုန်ယူတယ်ဒီမှာပြည်သူပြည်သားတွေတော်တော်များများလည်းဒါစောင့်ကြည့်နေကြရတဲ့ကြားတဲ့သူတွေရှိတယ်အားလုံးလည်းနားဆွင့်နေကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့မေးချင်တာကအကိုဒီ app တစ်ခုကိုထူထောင်နိုင်တယ်ပေါ့နော်မြန်မာပြည်သားတယောက်အနေနဲ့ထူထောင်နိုင်တယ်ထူထောင်နေဆိုတဲ့နေရာမှာဘလိုမျိုးလူမှုရေးစစ်ဆောင်မှုတွေဘလိုမျိုးနိုင်ငံရေးယုံကြည်ချက်တွေဘယ်လူမှုဒီပရဟိတယုံကြည်ချက်တွေနဲ့အခုဒီ app ကိုထူထောင်ဖို့အတွက်ဆုံးဖြတ်ချက်ချခဲ့တာလဲဘောနော်ဘယ်ဟာတွေအဓိကစစ်ဆောင်မှုလို့လဲဟိုမှာပြချင်ပါတယ်ခင်ဗျဟုတ်ကဲ့ဒီ app ကိုကျွန်တော်ထူထောင်ရတဲ့အကြောင်းတရားက၃ခုရှိပါတယ်နံပါတ်၁ကကျွန်တော်တို့ဗမာပြည်သားတွေဟာဒီနိုင်ငံတကာကထုတ်လုပ်တဲ့ပစ္စည်းအထူးအဖြစ် cell phone တွေသုံးတယ်ဗောပြီးတော့ကွန်ပျူတာတွေ iPad တွေဒီ laptop တွေတုံးကြတယ်ပေါ့ဒီလိုတုံးတဲ့အခါကျတော့နိုင်ငံတကာပစ္စည်းကိုတုံးပြီးပြီးတော့နိုင်ငံတကာနည်းပညာကိုပါထပ်တုံးတယ်ပေါ့ဆိုတော့အဲ့အရာတွေအားလုံးကလည်းနိုင်ငံတကာကနေပြီးတော့ကျွန်တော်တို့တိုင်းပြည်တင်မဟုတ်ဘူးတကမ္ဘာလုံးတုံးလို့ရအောင်လုပ်ထားတဲ့ကိစ္စအဲ့အရာကိုကျွန်တော်ကလည်းဗမာပြည်သူပြည်သားတွေအတွက်ကျွန်တော်တို့မြန်မာမူမြန်မာဟန်နဲ့ကျွန်တော်တုံးစီခြင်းနဲ့အပိုင်းတစ်ပိုင်းကြောက်ကျွန်တော်စဉ်းစားဖြစ်တယ်နံပါတ်1အချက်ကတော့မြန်မာနိုင်ငံမှာနိုင်ငံတကာယဉ်ကျေးမှုနဲ့ထူထောင်ထားတဲ့အက်တီမှာကျွန်တော်တို့နိုင်ငံရဲ့ယဉ်ကျေးမှုတွေကိုဦးစားပေးထားတာတွေမတွေ့ရဘူးပြီးတဲ့အခါကျတော့ဒီဦးစားပေးထားတာမတွေ့တဲ့အပြင်ယဉ်ကျေးမှုပိုင်းဆိုင်ရာပေါ့လေတချို့ကိစ္စတွေမှာကတောက်ကဆနဲ့အထိအခိုက်ရှာနာဖြစ်နေတဲ့အတိုင်းပြည်ကိုကျွန်တော်ဒီကာချာရပေါ့ဗျာပြင်ကျင်တာလည်းပါဒါနံပါတ်၁ပဲနံပါတ်၃ချက်ကသတင်းမှားတွေသတင်းတုတွေပြီးတဲ့အခါကျတော့ copy တွေဒါတွေဟာတချို့လူမှုကွန်ရက်ဒီပေါ်မှာအကြီးကျယ်ဖြစ်နေတဲ့အတွက်ဒါတွေကို comparison view နဲ့ကျွန်တော်စီမှာသတင်းတစ်ခုတင်လာရင်တော့မှဒီသတင်းဟာမှန်နေသလားမှားနေသလားဆိုတာကျွန်တော်တို့ engineer team တွေကဆုံးဖြတ်ပြီးတော့အဲ့ဒီသတင်းဟာဘယ်အကြောင်းအရာတွေမှားနေတယ်ဘယ်အကြောင်းအရာတွေမှန်နေတယ်ဆိုတာကိုပါကျွန်တော်တို့ရဲ့ editor ရဲ့ course လေးကိုသူ့ရဲ့သတင်းအောက်မှာရေးပြသွားဖို့ပေါ်ပြသွားဖို့ရှိတဲ့ရည်ရွယ်ချက်နဲ့ comparison လုပ်နိုင်အောင်ကျွန်တော်ထူထောင်ပေးတာဖြစ်ပါတယ်ဟုတ်ပါပြီဒီတော့အဲ့ဒီခါကျတော့ကျွန်တော်ဒီကြည့်တဲ့နေရာမှာအကိုအနေနဲ့ဒါအမျိုးသားရေးကိုတွားတဲ့ပုံစံမျိုးမှာတွားတွေ့ရတယ်ပေါ့နော်ဘာကြောင့်လဲဆိုတော့အကိုဒါဆိုလို့ရှိရင်မြန်မာပြည်မှာအခုဆိုလို့ရှိရင်လူမြန်မာလူ society ကလူအုပ်စုတွေထဲမှာအမျိုးသားရေးအုပ်စုတွေကလည်းအများကြီးရှိတယ်အများကြီးရှိတဲ့ခါကျတော့အကိုရဲ့ဒီအယူဆနဲ့ကအခုသူတို့ရဲ့အယူဆနဲ့တွားတူတဲ့ခါကျအခုကအမျိုးသားရေးသမားလားအမျိုးသားရေးကိုလက်ကင်ထားခဲ့တာလားဆိုတာလည်းကျွန်တော်မေးပြစီအဲပြောရရင်တော့ကျွန်တော်မှအဲ့ဒီအမျိုးသားရေးဆိုတဲ့အဲဥစ္စာကိုလက်ကင်ထားသလားအမျိုးသားရေးသမားလားလို့မေးရင်အဲ့ဒီမေးခွန်းပေါ်မှာကျွန်တော်ပြန်ထီသွားမှာတော့အရင်ရှင်းတယ်တိုင်းပြည်တစ်ပြည်ကိုထူထောင်တဲ့နေရာမှာကျွန်တော်တို့ကနိုင်ငံတော်တစ်ခု state တစ်ခုဖြစ်ပေါ်ဖို့အတွက်အဓိကပင်မဦးလိုက်ဟာအဲ့ဒီနိုင်ငံမှာရှိနေတဲ့ဒူတွေရဲ့လူမျိုးအလုံးဘာသာအလုံးရဲ့ဒီအယူအဆတစုတစည်းတဲ့ထူထောင်ရတာမို့လို့တိုင်းပြည်လုံးဟာ
မြန်မာနိုင်ငံသားတွေဟာမာကြောတယ်တမ်းမာတယ်ကြစ်လက်တယ်ဖြောင်းမတ်တယ်ယိုးသားတယ်အမှန်တရားကိုလက်ခံနိုင်တယ်ဒီအယူဆပဲရှိပါဟိုခုနကကိုမမောင်ပြောတဲ့အမျိုးသားကြီးဆိုတာအစိတ်ပိုင်းတစ်ပိုင်းကိုပြောနေတာဖြစ်ပြီးတော့ကျွန်တော်ပြောတဲ့အမျိုးသားကြီးဟာတိုင်းပြည်တစ်ပြည်လုံးရဲ့ဘူမိနိုင်ငံလွတ်လပ်ရေးနဲ့ဘူမိနိုင်ငံဂုံတိတ်ခါရှိရေးဆိုတဲ့အမျိုးသားကြီးကိုကျွန်တော်စုပ်ကင်တာပါမကျွန်တော်ဆိုတော့ကိုဆွမ်းနာပြောတဲ့ပုံစံအရဆိုလို့ရှိရင်ကိုက marketing ဘိုင်းကိုအရန်ရောက်သွားပုံရောက်အဲတိုင်းတားလေးကျွန်တော်တွတ်တွေ့ရတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့မြို့သားရေးသမားတွေအတွက်အသီးသန့်ဖြစ်သွားတဲ့ပုံစံမျိုးဖြစ်နေသလားဆိုတာလေးကျွန်တော်ကတေချာရှင်းရှင်းလင်းလင်းသိနေချင်တာပါခင်ဗျာနော်။အဲဒီလို marketing ဘိုင်းကိုရောက်သွားသလားဆိုတာကျွန်တော်ကအခုတုံးဆွဲနေတဲ့သူတွေစီကနေကျွန်တော်တပြားတစ်ချက်ကောက်ယူထားတာတို့အာပြီးတဲ့အခါကျတော့သူတို့စီကနေကုန်ကြစိတ်တွေကျွန်တော်ကိုပေးနေရမှာတို့အာအဲ့ဒါတခုမှမရှိပါဘူး။အဲ့ဒါတွေကျွန်တော်တင်ပြထားတဲ့ app လည်းမရှိပါဘူး။လောလောလတ်လတ်ကျွန်တော်ကိုစွမ်းညံစွမ်းပေါ့ဗျာ။ကျွန်တော် ਨੇ ပတ်သက်နေတယ်ကျွန်တော်ရဲ့ technical engineer team နေအကုန်လုံးအဲဒီ team ထဲမှာလည်းနိုင်ငံသားတွေပါပါတယ်။အာဖုန်းဖွဲ့လေးလင်းပြောရအောင်။အဲကျွန်တော်ပါတယ်။အာ American ဒီလူဖြူစစ်စစ်တွေလည်းပါပါတယ်။ပြီးတော့အိန္ဒိယကတချို့ပုဂ္ဂိုလ်လည်းပါပါတယ်။ပြီးတော့အာကျွန်တော်တို့ဥရောပကပုဂ္ဂိုလ်တွေလည်းပါပါတယ်။ဆိုတော့တို့အားလုံးကကျွန်တော်တွေမှာဗုဒ္ဓဘာသာကြီးတွေပဲလည်းမဟုတ်ဘူး။အစ္စလာမ်ကြီးပဲလည်းမဟုတ်ခရစ်ယာန်ကြီးကျွန်တော်ဒီမှာထူထောင်တဲ့ဒီကျွန်တော်တို့ဒီ app ကိုကျွန်တော်တို့ servering လုပ်တဲ့အခြေအနေ formatting ချတဲ့အခြေအနေနဲ့ကျွန်တော်တို့ programming ဘိုင်းဆိုင်ရာဒီမှာတော့မှကျွန်တော်တို့ရှိတဲ့ဒီမှာလူ18ယောက်ကျွန်တော်ကိုးကဏ္ဍနဲ့ဖွဲ့ထားဒီ18ယောက်လုံးဟာလူမျိုးတွေမတူကြဘူးဘာသာတွေမတူကြဘူးဆိုတော့ကျွန်တော်တို့ရဲ့ညီညွတ်မှုကဒီမှာရှိနေတယ်ဟုတ်ပါပြီခင်ဗျာ marketing အဓိကမှာဒါပေမဲ့အခုကျွန်တော်တို့ဒီ social media social လူမှုရေးရာနိုင်ငံရေးရာဆိုတာကျွန်တော်တို့မြင်နာတာထက်ကိုအရန်ကိုရှုပ်ထွေးတာတွေရှိတယ်ခင်ဗျာเนาะကျွန်တော်တို့အရန်ကိုရှုပ်ထွေးရတဲ့အတွက်ကြောင့်မို့လဲအခုဆိုလို့ရှိရင် social နဲ့ပတ်သက်တဲ့ priority ဒီနိုင်ငံရေးနဲ့ပတ်သက်တဲ့ priority တွေဟာအများအားကြုံတွေ့နေရတယ်အခုရဲ့ဒီဘောเนาะအခုရဲ့ app မှာဒီဒီလိုမျိုးပေါ့ community standard ဆိုတာအခုရှိမှာပါဒီ community standard နဲ့အညီအကိုကထိန်းချုပ်ရမယ်လို့လည်းကျွန်တော်တို့ကယုံကြည်တယ်ညွှန်လင်းတယ်ဒါပေမဲ့အခုလက်ရှိကျွန်တော်တို့လူမှုမီဒီယာတွေပေါ်မှာလူမှုမီဒီယာပေါ့နော် social media media app တွေတိုင်းမှာသူတို့မှာ community standard တွေရှိတယ်ရှိသည့်တိုင်အောင်ဒီ standard ကိုသူတို့ကိုယ်တိုင်မလိုက်နာနိုင်တဲ့အတိုင်းအတာတွေလည်းသူတို့မှာအများကြီးရှိတယ်ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော် main ကမှဖြစ်နေတဲ့ကိစ္စတွေဆိုလို့ရှိရင်တော့ချစ်တဲ့ဇူကာဘတ်ကိုယ်တိုင်တော့မှပဲဒါစစ်ဆေးခံနေရတဲ့ဘဝစစ်ကြောရေးဝင်ခံနေရတဲ့ဘဝတွေရောက်သွားတယ်ဘာကြောင့်လဲဆိုတော့ social media သာအရန်ကိုရိုးရှင်းနေဖြစ်ဆိုလို့ရှိရင်သူဟာဒါတွေဒီလိုမျိုးဖြစ်စရာအောင်လို့နောက်တဲ့ Instagram ထောင်တဲ့ပုံကို Twitter ထောင်တဲ့ပုံကိုအကုန်လုံးလည်းဒီစကြောရေးလို့ခေါ်ပါအောင်နော် testimony ဝင်ရတယ်ဆိုတဲ့ခါကျတော့အဲ့လိုမျိုးအခြေအနေတွေရှိတယ်ဟုတ်ပြီကိုယ့်ရဲ့ဒီ app မှာဒါတွေကြုံလာနိုင်တဲ့ကိုမထင်ဘူးခင်ဗျာအော်ကျွန်တော်တို့ကဒီ app ပေါ်ပေါက်ဖို့အတွက်စိတ်ကူးရင်နဲ့ဆောင်ရွက်တာမဟုတ်ပါဘူးပထမဆုံးကျွန်တော်တို့ counselor counseling team ကိုကျွန်တော်တို့ဖွဲ့ရပါတယ် counseling team က4ယောက်ရှိပါတယ် American နိုင်ငံရဲ့ပညာတတ်တွေပါတယ်လို့အခြားနိုင်ငံကတယောက်လည်းပါပါဆိုတော့ဒါတစ်ချက်ပေါ့ဒီ counseling ကနေပြီးတော့ကျွန်တော်တို့ဘာတွေဖြစ်နိုင်လဲဆိုတာကိုအသေးစိတ်ရွေးချလိုက်တာစာမျက်နှာ20လောက်ရှိစာကြောင်းကြီးတော့အများကြီးပေါ့ဗျာ1 2 3 4 5 6 7 9 10ပေါ့ပြီးတော့ကျွန်တော်တို့မှာ attorney အုပ်စုရှိပါတယ်ကျွန်တော်တို့ attorney ကနေပြီးတော့အဒါတော့လုပ်လို့မရဘူးဒါ American နိုင်ငံကပေးထားတဲ့ constitutional right ဆိုတာရှိဒီအမေရိကန်အခြေခံဥပဒေကပြောတဲ့လွတ်လပ်စွာရေးသားဖော်ပြခွင့်ရေးသားဖော်ပြပိုင်ခွင့်ထုတ်ဖော်ပိုင်ခွင့်ပြောဆိုပိုင်ခွင့်တွေတောင်မှဒီထုတ်ဖော်ပြောဆိုတဲ့နေရာမှာခုနကပြောတဲ့ pornography တွေ sexual ကိစ္စတွေဒါမျိုးတွေကိုကျွန်တော်တို့ကဘယ်လိုချောင်ချရမယ်ဘယ်လိုလုပ်ရမယ်ပေါ့ခုနကကိုမောင်မေးသွားတဲ့အခြေထဲမှာစိတ်ဝင်စားစရာကောင်းတာ community standard ကတော့ဒါကျွန်တော်တို့ဒီကျွန်တော်တို့ဒီ framework ကြီးတစ်ခုလုံးကိုလွယ်လွယ်ကူကူခေါ်လိုက်တာအမှန်မှာတော့ cyber technology law ပါ cyber tech law မှာကူကဒီကျွန်တော်တို့ထူထောင်ပေးသူရောတုံးဆွဲသူရောနှစ်ဦးနှစ်ဖက်လိုက်နာရမယ်လူမှုကျင့်ဝတ်တွေရှိ cyber ကျင့်ဝတ်တွေရှိတယ်အဲ့ဒီမှာ number 1ကတော့ copyright ပါ copyright တွေကိုဥပမာလူတစ်ယောက်တင်ထားတဲ့ post ကိုကူးလာတယ်အဲ့ဒီ post တွေအဲ့ဒီသတင်းတွေကိုယူလာပြီးတော့ကိုတင်တဲ့ပုံစံမျိုးနဲ့ credit ဖြုတ်လိုက်တာမျိုးတွေအဲဒါမျိုးတွေကိုလည်းတို့လို့မရတယ်လို့ကျွန်တော်တို့စီမံဆဲဆူမိုက်ရိုင်းစော်ကားနေတဲ့ဇကလုံးအတုံးလုံးတွေပါလာမယ်ဆိုရင်လေကျွန်တော်တို့ကအဲ့ဒီဇကလုံးတွေကိုအဲ့ဒီလူကိုကျွန်တော်တို့ကအကောင့်ပိတ်မှာမဟုတ်ပါဘူးတပတ်လည်းမပိတ်ဘူးတစ်လလည်းမပိတ်ဘူးတစ်နှစ်လည်းမပိတ်ဘူးကျွန်တော်တို့လုပ်မှာကသူ့ကို edit ပြန်လုပ်သွားမှာပါသူ့ရေးထားတဲ့ဇကလုံးတွေကိုကျွန်တော်တို့ဖြုတ်ချသွားမှာ
ကျွန်တော်တို့ကသုံးဆွဲခွင့်ပေးမယ်ရင်ကျေးစွာသုံးဆွဲခွင့်ခွင့်ပြုတာချင်းကျေးစွာသုံးဆွဲခွင့်အကွာဒါပေမဲ့ရင်ကျေးစွာဆိုတဲ့နေရာမှာအကွာဘယ်ရင်ကျေးမှုအခြေခံမှာလဲဆိုတော့ရှိသေးတာကိုတချို့တိုင်းတာတွေမှာမြန်မာပြည်မှာရင်ကျေးပါဆိုတဲ့ကိစ္စတွေဟာချားနိုင်ငံတွေမှာရင်ကျေးတဲ့တိုင်းတာတွေရှိတတ်တယ်ဘယ်ပေါင်းဘယ်မှုအကွာသွားမှာလဲဆိုတာအဓိကကျွန်တော်တို့ကသိချင်ပါသေးတယ
philosophy တန်းရပြောမယ်ဆို international civilization culture ဆိုတဲ့ဥစားရှိတယ် international civilization culture မှာဒါအသေးချာပေါ့ဗျာကျွန်တော်တို့သွားဖတ်လေ့လာရင်တော့ဒါ Google မှာကိုရိုက်ရှာလို့ရဆိုတော့သူကလူသားဆန်စွာဆောင်ရွက်မှုကို international civilization culture လို့ခေါ်တယ်အရေးကြီးတာမိမိလူဘယ်လောက်ပီတာလဲလူစကားဘယ်လောက်ပြောတယ်လဲအဲ့ဒီပြောတဲ့အထဲထဲမှာလူအချင်းချင်းတင့်မြတ်နိုင်သောစကားလုံးတွေကိုဘယ်လောက်သုံးတယ်လဲဆိုတာကို international civilization culture လို့ခေါ်တယ်ဆိုတော့နိုင်ငံတကာကသုံးတဲ့အသုံးနှုန်းကိုဗမာကယူသုံးပေမဲ့ကို့ဗမာမှာရိုင်းဆိုင်နေတော့ကို့မသုံးနဲ့ပေါ့ဗျာအကို့ဗမာကသုံးလိုက်မဲ့စကားလုံးကိုနိုင်ငံတကာကမကျွန်တော်ရဲ့ဒီ app မှာအရန်ထူးခြားတဲ့အချက်တခုရှိဒီ app ကိုထူထောင်ထားရင်တကဘာလုံးဘာဘာသာစကားမှမတတ်ပဲနဲ့သွားလို့ရဘာလို့ဂျီဘုတ်နဲ့ကျွန်တော်ဒါလိုက်ချိန်ထားပြီလားတို့ဖုန်းကင်နိုင်တဲ့လူတွေဖုန်းကြောင်းနားလည်တဲ့လူတွေဂျီဘုတ်မှာဘာသာပေါင်း1600နဲ့2ဘာသာပါပါတယ်ဆိုတော့ကိုကရရင်ဆိုင်ဆိုင်ပြောရင်ဂျီဘုတ်နဲ့သူများကဘာသာပြန်သွားရင်တော့ကိုရဲ့အဆင့်တန်းအခြေအနေဘူးတော့သိကြမှာပေါ့ဆိုတော့ခုနကျွန်တော်ပြောတဲ့ international civilization ကာချာကိုကျွန်တော်လေ့လာတဲ့အခြေအနေမှာကျွန်တော်ပြောနိုင်တဲ့အချက်ကတော့ဒီဥစ္စာဟာလူတယောက်ကိုထိရှာမလားထိခိုက်မလားနစ်နာမလားအဲဒါတွေကိုစဉ်းစားပြီးတော့ဒီ culture ထဲမှာလူသားဆန်ကြောင်းဆိုတဲ့အရာကိုပြသဖို့အတွက်ကျွန်တော်ဒီ standard ပေါ်မှာရပ်တာ။ဒါကြောင့်ဗမာပြည် culture ကိုနိုင်ငံတကာကမသိပေမဲ့နိုင်ငံတကာ culture ကိုလည်းဗမာပြည်ကအကုန်လုံးမသိပေမဲ့လူသားဆန်စွာဆောင်ရွက်ရမယ်ဆိုရယ် sense တော့အ ਨੇ ဆုံးတော့ဗျာ73 65နှစ်ရောက်ရင်အားလုံးတိနေလောက်တဲ့အခြေအနေမျိုးကိုကျွန်တော်ဆိုလိုတာ။ဟုတ်ပါခင်ဗျာဟုတ်ပါဒီလိုမျိုးဒါပေမဲ့အခုရှိတာကအခုကျွန်တော်တို့အဲ့လိုဒီအញ្ញံကိုရိုးရှင်းသွားလို့ရှိရင်ကျွန်တော်တို့ဇူကာဘတ်ရဲ့ဒီ Facebook မှာဇူကာဘတ်ကိုယ်တိုင်တော်မှပဲဒါစစ်ကြောရေးအဝင်ခံစရာမလိုပါဘူးခင်ဗျာအချို့နိုင်ငံရေးလူမှုရေးအတိုင်းအတာတွေဟာအញ្ញံကို sensitive ဖြစ်တဲ့ issue တွေရှိတယ်အဲ့လို issue မျိုးတွေကြုံလာတဲ့အခါမှာအချို့ကအဲ့ဒီသတင်းတွေကို social media တွေကဖိတ်တဲ့အတိုင်းအတာတွေရှိတယ်ဒါပေမဲ့အဲ့ဒီသတင်းကတစ်ဖက်တည်းအញ្ញံကိုမှန်တယ်နော်ဥပမာဖြစ်ဒီတချို့ issue တွေဒါတော်တော်များများကျွန်တော်ကသူ့ကို like ပုံကျွန်တော်အញ្ញံမပြောချင်တဲ့ကိစ္စတွေရှိတယ်အဲ့မဲ့အဲ့ဒီ issue တွေကတစ်ဖက်အုပ်စုဘက်ကကြည့်ရင်အရမ်းမှန်တယ်တစ်ဖက်အုပ်စုဘက်ကကြည့်လို့ရှိရင်အရမ်းကိုမှားတယ်နော်ဒီဒီတချင်းရမှာတော့မှားပဲတကယ်လူညာစုဘက်ရာကိုမျက်နှာလိုက်ပြီးတော့အဲ့လိုပိတ်တဲ့အတိုင်းအတာတွေတော့မှားကျွန်တော်တို့ကြုံနေဆိုတာကျွန်တော်တို့အခုအဆိုအားဖြစ်ပါတော့ proposition အရာဖြစ်ကျွန်တော်တို့ပြောလို့ရတဲ့ပုံစံမျိုးရှိတယ်အဲ့တော့ဒီလိုအခြေအနေမျိုးတွေအကိုရိုးစီမှာကြုံလာမယ်ဟဲ့ဆိုလို့ရှိရင်သူတို့လို့သူတို့ပဲလိုက်လို့မှာလားလိုက်လို့မယ်ဟဲ့ဆိုလို့ရှိရင်ဘာကြောင့်ဒီအခုသုံးနေတဲ့ Facebook သုံးနေတဲ့သူတွေInstagram သုံးနေအစားချမ်းမီဒီယာသုံးနေသူတွေကအကိုရဲ့ app ကိုဒီဘောကသူတို့နဲ့တန်းတူထားပြီးရွေးချယ်တင်တယ်သူတို့ကပို့ကောင်းတယ်ဆိုတော့အကိုကဘယ်လိုမျိုးပြောပြရှင်းပြပေးနိုင်အဲ့ဒါလည်းကျွန်တော်သိနေပါတယ်ကျွန်တော်ပြောချင်တာကတော့အခြား app တွေမှာတော့သူလဲသူကျွန်တော်တို့ cyber law ရှိပါတယ်သူတို့ counselor တွေရှိပါတယ်သူတို့မှာဥပဒေပညာရှင်တွေရှိမှာပါဒါကတော့ဖွဲ့စည်းပုံအရာကိုရှိရတာကျွန်တော်တို့မှာလည်းဒီလိုရှိတဲ့အတွက်တခုတော့ရှိတယ်အစိုးရတရရက်ကကျွန်တော်ကို pressure ပေးတယ်ပေါ့ဥပမာအမေရိကန်အစိုးရ pressure ပေးတယ်ဒါကြောင့်ဗမာအစိုးရက pressure ပေးတယ်ဆိုရင်အဲ့ဒီ pressure ကိုကျွန်တော်တော့တတ်မှာပါကျွန်တော်တော့တတ်မှာပါဘာလို့ကျွန်တော်ထောင်လဲကြဘူးလေဆိုတော့ကျွန်တော်ထောင်ကြောက်နေကြမှာမဟုတ်တာတိကျချက်ခိုးရတာမရှိဘူးနေ့ချက်ကျွန်တော်တို့အားလုံးအုံးမွေးထုတ်ထားတယ်ကျွန်တော်တို့ရဲ့အဲဘယ်လိုပြောကိုယ်ပိုင်မွေးထုတ်ထားတဲ့အဖြစ်တဲ့အတွက်ဟာဟိုအစိုးရကကျွန်တော်ကိုအဲ special အစိုးရကနေကျွန်တော်ဒါဒါမလို့ရဘူးသူဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ဟုတ်ကဲ့အခုဒီလိုမျိုးချင်းရတယ်မောင်ဗောနော်အခုကျွန်တော်ကြည့်တာအခုရဲ့ဒီကျွန်တော်အဲ့ဒီခရဆိုလို့ရှိရင်နည်းနည်းလေးအဲ့ဒီအပိုင်းနဲ့ပတ်သက်ပြီးတော့အဲ့တန်ပြတယ်ခင်ဗျဟုတ်ကဲ့ကြားပါတယ်ဟုတ်ကဲ့ကြားကြားပါတယ်ကြားအတန်ပြတ်ပြီပြန်ပြောပါခင်ဗျပြန်ပြောပါစနားချက်လေးချက်ပြန်ပြောပြီးပါအဲ့ဒီအပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အ short ပေးမှာမဟုတ်ပါဘူး။ဒါဆိုတော့ကျွန်တော်လူသားဆန်စွာလူသားတွေရဲ့ယဉ်ကျေးမှုကိုကျွန်တော်ဆောင်ရွက်စီချင်တာပါ။ကျွန်တော် app က186နိုင်ငံ
အဲသုံးတဲ့ app မို့လို့ကျွန်တော်အားလုံးညများတတခုနကိုမောင်ပြောတဲ့သွားတဲ့ခဲထဲမှာဟိုတစ်ဖက်သတင်းအမှန်နေတယ်ဒါပေမဲ့ဒီဘက်မှာတော့လက်မခံဘူးဖော်ပြခွင့်ဆိုတော့ကျွန်တော်တို့ကအဲ့မှန်နေတဲ့သတင်းကိုလည်းကျွန်တော်တို့ကတင်ပေးမှာပါရိုင်းဆိုင်စွာဆောင်ရွက်ထားတာမရှိဘူးခုနကျွန်တော်ပြောတဲ့ international civilization နဲ့ culture နဲ့ပတ်သက်လို့အဲ့ဒီ standard နဲ့ညီနေတဲ့ဆိုရင် account တင်မှာကျွန်တော်တို့ဖွင့်ထားပေးပါအော်ကျွန်တော်တို့ပိတ်လိုက်ကြရလည်းမရှိဘူးကျွန်တော်တို့ active လုပ်မှာဟုတ်ပါပြီကျွန်တော်တို့ဒီချင်းရမှာထပ်ပြီးတော့နောက်ဆုံးအနေနဲ့ပြောရမယ့်အခေဆိုလို့ရှိရင်အကိုကဘယ်ဒသနာပေါ်အခြေခံသွားမှာလဲပေါ့နော်ဥပမာအဖြစ်တချို့ကိစ္စတွေမှာအရန်ကိုမပိတ်တဲ့တိတိတံပိတ်တဲ့တဲ့တွေလည်းရှိနေတဲ့အခါမှာပိတ်တဲ့တဲ့မဖြစ်မနေပိတ်ရမယ့်တဲ့တွေမှာရှိတပါရှိလာအခါမှာအကိုကဘယ် philosophy ဘယ် foundation ကိုအဓိကကင်သွားမယ်လို့အကိုစဉ်းစားထားတယ်အကိုရဲ့ကိုယ်ပိုင်ခံစားချက်ကိုသွားမှာလားအကိုရဲ့ဒီ performance ဆိုတော့ shutdown တစ်ခုတည်းဖြစ်တဲ့အကိုရဲ့ဘာသာရေး shutdown ကလာဆိုတာဘယ် shutdown ကိုအကိုကအဓိကထားပြီးတော့အကိုဒီကိစ္စလေးကြိုက်တယ်မဲ့လို့ကိုထင်တယ်ပေါ့နော်ကိုကိုကိုပြန်မေးစင်တယ်မေးကိုလေးပါပြန်ပြီးတော့ပြေးပြပါခင်ဗျာနော်ဘာသာရေး shutdown ထက် philosophy ကျွန်တော်တို့ကဒီဗုဒ္ဓမြတ်စွာဘုရားရဲ့ဟောကြားတဲ့တရားတွေကိုတို့ကဟိုတင်းနေဘူးပေါ့ speech ကြီးကိုတရားလို့ပြောတယ်တကယ်လည်းတရားတာကို तू ကမတရားတာမှမဟောတာတရားတာဟောတဲ့အတွက်တရားဟောရကျွန်တော်ရဲ့အခြေခံမှုကတော့ငါးပါးတိလာပေါ်မှာကျွန်တော်အခြေခံတယ်ခရစ်ယာန်နဲ့ပတ်သက်လို့ဘယ်ဖြစ်ဖြစ်အစ္စလာမ်နဲ့လို့ပတ်သက်လို့ပဲဖြစ်ဖြစ်ငါးပါးတိလာဆန့်ကျင်ဘက်တိလာမဟုတ်ဘူးဥပမာကျွန်တော် Facebook ပေါ်မှာပါဏတိပါတာကံကြီးလုံနေတယ်တတ်ဖြတ်နေတယ်ဆိုရင်တော့ကျွန်တော်ရဲ့လူမှုကွန်ရက်ပေါ်မှာအဲဒါမျိုးတော့ကာပါအုပ်လိုက်မှာမျိုးတွေရှိတာပေါ့ဗျာဆိုတော့ဥပမာလူတစ်ယောက်ကလူတစ်ယောက်ကိုလိန်သွားရင်တရားဥပဒေရစီရင်နိုင်အောင်လဲတက်ဆိုင်ရပေါ့အစိုးရတရားကကျွန်တော်ဒီနေရာမှာရဟန်းကိုကျွန်တော်ပြောပြနေတာကျွန်တော်တို့အပေါ်ကနေရှာဖွေပြီးတော့အဲကျွန်တော်ပြောချင်တဲ့အတိုင်းတည်းလေးကချို့နေရာတွေမှာကျင့်ဝတ် ethical ဘိုင်းဆိုင်ရပါတော့တချို့နေရာတွေမှာထားပါတော့လိင်ညာမှုဟာမကောင်းပါဘူးလို့၅ပါးတည်အခု၅ပါးတည်လောက်ထောက်ဆရည်ပြောတာတကြောင်လိင်ညာမှုကမကောင်းပါဘူးဒါပေမဲ့တချို့လိင်ညာမှုတွေကအသက်ပေါင်းများစွာကြီးကျန်သွားတယ်အဲ့ဒါလေးကြတော့အခုဘလို့သွားပြီးတော့အခုရဲ့အပ်မှာဒါလေးဘလို့မျိုးဒီအခုပြည့်လျောင်စီမံသွားနိုင်မယ်လို့အခုရဲ့ဒီ blue format ဆိုအတွေးခေါ်ပိုင်းဆိုင်ရာကျွန်တော်သိချင်တာပါ။တချို့လိန်ညာမှုတွေကတချို့ဖုံးပြီးမှုတွေကအသက်ပေါင်းများစွာကိုကယ်တင်သွားနိုင်တယ်။ဒီလိုချင်းရမျိုးမှာကျင့်ဝတ်ပိုင်းဆိုင်ရာအကိုကဒီ app ကိုထူထောင်တဲ့အတွက်ကြောင့်မဟုတ်လို့အကိုကလူတွေကဘာကြောင့်ယုံကြည်သင့်တယ်လဲဆိုတော့အကိုရဲ့ဒသနာစစ်စစ်မှန်မှန်ကိုကျွန်တော်ကသိချင်ပါတယ်။လိန်ညာမှုတိုင်းမှာမှားယွင်းတော့အကျိုးမရှိတော့ထိခိုက်တော့နှစ်ဦးနှစ်ဖက်အကျိုးမဖြစ်စေတော့လိန်ညာမှုတွေကိုဆွလို့တာပါ။ဟိုကနကဖုံးဖိသွားတယ်လိန်ညာပြီးဖုံးဖိပြီးအသက်တွေကိုကယ်တင်သွားတယ်ဆိုတော့အဲ့ဒါဟာအကျိုးဖြစ်တော့เนาะနှစ်ဦးနှစ်ဖက်လည်းအကျိုးမရုပ်တော့ယဉ်ကျေးသောကိစ္စတွေကိုကျွန်တော်တို့အခြေခံပါဥပမာကျွန်တော် app ကိုတုံးလို့ခရစ်ယာန်ဘာသာတယောက်ဖြစ်နေတယ်အစ္စလာမ်ဘာသာတယောက်ဖြစ်နေတယ်ဗုဒ္ဓဘာသာဟိန္ဒူဘာသာတလူဖြစ်နေလို့ဒါငါကိုးကွယ်တဲ့ဘာသာမဟုတ်ဘူးဆိုတော့အယူအဆလုံးဝမရှိပါဘူးဘာဖြစ်လို့လဲဆိုတော့ကနကျွန်တော်ပြောတဲ့ international civilization culture ရလူသားဆန်စွာယဉ်ကျေးစွာအသုံးပြုဖို့ပဲဆိုလိုတာပါဒါပေမဲ့ကျွန်တော်ရဲ့အခြေခံထားတဲ့ဒီဗုဒ္ဓဘာသာရဲ့ဒီတိလ၅ပါးတဲမှာတော့ဘယ်ဘာသာရေးရှုတော့ကကြည့်ကြည့်ဗျာဘယ်ဘာသာမှအရက်တော့တာကိုခွင့်မပြုကာမေတုမိစ္ဆာစာရကံကိုခွင့်မပြုခိုးတာကိုခွင့်မပြုလိန်တာကိုခွင့်မပြုတဲ့အတွက်နိုင်ငံတကာစတန်ဒတ်နဲ့ညီတယ်လို့ကျွန်တော်အဲ့လိုဆုံးဖြတ်တာဆရာဘက်ကဒါဆိုလို့ရှိရင်အရင်ကခွန်ဆာဗေးတစ်အရင်ကအယူအဆဒီဘက်ချမ်းမပါသားဘူးလားလို့မပါပါဘူးလို့ဆရာထင်တယ်လားဘောစာဘေးတက်ကိုပါတရားကိုနော်ဒီလက်ချောင်းကိုရမ်းယူဒီခက်ရမ်းကပ်သွားမလားဗောနော်အခုအနေနဲ့အခုဆိုရှယ်မီဒီယာတယောက်ဆိုတော့မြောက်ဆိုရှယ်မီဒီယာဆိုတော့ဆိုစိုက်တီနဲ့ဆိုင်သွားပြီတယောက်နဲ့နဲ့ဆိုင်လို့မြောက်တစ်ခွက်နဲ့ဆိုင်လို့မြောက်အတွက်ကြောင့်မဟုတ်ဘူးအခုရဲ့ဒီ app ရဲ့သုံးချက်ချက်သဘောထားတွေကဘယ်လိုသွားနိုင်မလဲဗောနော်ဘာကြောင့်လဲဆိုတော့တစ်ဖက်မှာအခု app တွေအားလုံးမှာမာသင်းဖွဲ့ထားပြီးတော့ဟိုတချို့ကျင့်နာလေးတွေဝီရိုဒီမကျင်တဲ့ချက်တွေအများအများကြီးကျွန်တော်ကြားနေရအဲ့လိုမျိုးတွေမဖြစ်ရအောင်ဒါတွေကိုကြော်ဒီချင်းရတွေဖြစ်နေလို့တော့ကြောင့်မို့လို့လူတွေတော်တော်များများကလည်းစိတ်ရှုပ်နေကြချို့စိတ်ရှုပ်တဲ့သူများသူတွေကလည်းအခြားရွေးချယ်ကြလေးတွေရှာပွေနေကြတဲ့အတွက်ကြောင့်မို့လို့ဒါအခုကဘာကြောင့်ယုံကြည်သင့်လဲအခုမှဒါမျိုးသူတို့များနဲ့မတူတဲ့အချက်ပါမတူတဲ့ philosophy လေးကိုကျွန်တော်ကကန့်နာသိကြတာပါဟုတ်ပြပါဘူးကျွန်တော်ကတော့ရှင်းပါတယ်ဟိုတည်းကျွန်တော် philosophy ကဇီယန်တုမင်္ဂလံပဲဗျာဒါဗုဒ္ဓဘာသာနဲ့ပြောတာခက်တာကကျွန်တော်တို့ကပါဠိလိုတလုံးသုံးလိုက်တာနဲ့အာဒီကောင်ကဟိုရှီယိုးဆွဲဖြစ်သွားတယ်အမှန်မှာတော့ဗုဒ္ဓဟောလို့ဗုဒ္ဓရဲ့တရားလို့ခေါ်တာ ው ဗုဒ္ဓမဟောဘဲနဲ့
ယေရှုခရစ်တော်ဟောရင်ယေရှုခရစ်တော်ဟောတဲ့တရားကိုကျွန်တော်သွားပါယေရှုခရစ်တော်ရဲ့နောက်ဆုံးခရစ်ယာန်ကျမ်းကျွန်တော် Genesis Chapter 1 to 10ကိုကျွန်တော်လေ့လာတဲ့အချိန်မှာလဲငါးကပါးတီလာနဲ့ပတ်သက်ပြီးတော့ထင်ထင်ရှားရှားတွေတွေ့ရတယ်လို့အစ္စလာမ်ဘာသာမှာလဲတန်တတ်တာတွေအများကြီးကျွန်တော်တွေ့ရတယ်ဒါကြောင့်ကောင်းတာတွေကိုအခြေခံထားတာမို့လို့လူတွေထိခိုက်နစ်နာလာမယ်ဥပမာလူပြောက်ကလူပြောက်ရဲ့ profile တွေကိုခေါ်ယူအသုံးပြုလာတယ်ဆွဲယူအသုံးပြုလာတယ်လူတယောက်နဲ့တယောက်တိုက်ခိုက်လာတယ်သူ့မှာ right ရှိနေတဲ့အတွက်သို့တော့ကျွန်တော်လှုပ်ပေးနိုင်တာကတော့အဲ့ဒီသူတိုက်ခိုက်နေတဲ့ကာလကိုသူတင်နေတဲ့စာတွေကျွန်တော်တို့အကုန်လုံး editing လုပ်သွားမယ်အခြေအနေမျိုးရှိပါဒါကြောင့်တစ်ဖက်နဲ့တစ်ဖက်နစ်နာမှုတွေဆုံးရှုံးမှုတွေပြီးတဲ့အခါကျတော့ဟောဒေါသဖြစ်မှုတွေအပြီးတဲ့အခါကျတော့ခိုက်ရန်ဖြစ်ပွားမှုတွေဒါတွေမဖြစ်အောင်ကျွန်တော်တို့ထပ်ပြီးတော့လေမြန်မာနိုင်ငံမှာလည်းကျွန်တော်တို့ထားမှာပါပြုတ်ွက်ထားမှာပါလက်ရှိအစိုးရကကိုကျွန်တော်တို့အတိမတ်ပြုတ်ထားတဲ့အခြေအနေမျိုးမရှိတဲ့အတွက်ကျွန်တော်ထုတ်ဖွဲ့ဆောင်ရွက်ရမယ်သဘောလည်းရှိတယ်ထိုင်းမှာလည်းရှိမယ်မလေးတို့မှာလည်းရှိမယ်ပေါ့ဗျာဆိုတော့ကျွန်တော်ပေးခြင်းတဲ့အတိုင်းတာကအားလုံးကိုတဟဇာတပစ္စည်းရောနဲ့တွားခြင်းတာအဲ့ဒါကျွန်တော် philosophy ပါနော်ပထမ24မှာဘယ်အောင်ရှင်းလင်းပါတော့เนาะကျွန်တော်တို့ဒီတိုင်းချင်းရမှာကျွန်တော်ပြည့်တဲ့တွေလဲကျင်းနေလောက်မလို့ကျွန်တော်ထင်ပါတယ်ကျွန်တော်လဲအများကြီးဒီစုနေမှုမှာပြည့်တဲ့တွေချပြနိုင်ခဲ့ပါတယ်เนาะအခုဒါပေမဲ့နောက်တစ်ဆင့်သွားကြပါဦးလို့ခင်ဗျအခု NUG ຫນွေဦးတော်လန်ရေးနောက်တစ်ခု NUG ဆိုအတိုက်ခံအင်အားစုပေါ့ဗျာเนาะဒီအင်အားစုနဲ့ပတ်သက်လို့ရှိရင်ကိုကဘယ်နေရာမှာယက်တည်နေလဲဟဲ့ဆိုလို့ရှိရင် leading critic ပေါ့เนาะတကယ်ကိုဥဆောင်မှုဥဆောင်ပြီးတော့ကိုဝိမာန်ဆန့်ကျင်နေတဲ့ဘက်ခြမ်းမှာကျွန်တော်သွားတွေ့ရတယ်။ဒါပေမဲ့အကိုကလည်းဒီလူတွေအကုန်တော်တော်များများဟာပေါ့နော်။ဒီဘက်ခြမ်းကလည်းတော်တော်များများဟာအကိုရဲ့ဒီအရင်ကလက်တွဲခဲ့တဲ့သူတွေစကားပြောခဲ့တဲ့သူတွေဖြစ်နေတဲ့ခါကျတော့အကိုရဲ့နိုင်ငံရေးရည်တည်မှုကိုအချင်းချုပ်ကလေးပေါ့နော်။အားလုံးကိုရှင်းပြပေးနိုင်မှာဒီလူတွေကိုဘာကြောင့်အကိုဟာဒီလိုမျိုးဆန့်ကျင်နေရတယ်နံပါတ်၁ချက်။နံပါတ်၂ချက်အနေနဲ့ဒီလူတွေဘာမှားနေလဲ။ဒီလူတွေဘာကြောင့်မအောင်မြင်နိုင်တယ်လဲဆိုတော့အကိုရဲ့ဒီဝေးခေါ်ပေါ့နော်။နိုင်ငံရေးရည်တည်ချက်လေးကိုကျွန်တော်ကသိချင်ပါတယ်ခင်ဗျာ။ကျွန်တော်ပြောချင်တဲ့ကိစ္စကမြန်မာနိုင်ငံက revolution ဆိုတဲ့စကားလုံးကိုတော်လှန်ရေးဆိုပြီးတော့ socialist leader နဲ့ဘာသာပြန်လိုက်တဲ့ဆရာကြီးတွေကိုတော့မစော်ကားပါဘူး visionary ကြီးတစ်ခုလုံးမှားနေတာဆိုတော့ revolution လို့ပြောလိုက်တာနဲ့ဒုက္ကံရတော့မယ်ဓာတ်ကံရတော့မယ်သဇင်ကံရတော့မယ်တဏ္ဍကံရတော့မယ်နားလေတာအမှန်မှရှင်းရှင်းပြောရင်ဗုဒ္ဓမြတ်စွာဘုရားလက်ထက်ကားကိုပဲသူနဲ့ခစ်ပြိုင်ပါတီ၅ခုရှိတယ်ဗျဒီပါတီ၅ခုလေသူ့နေရာနဲ့သူ့ရွာနဲ့သူ့သူ့မြို့နဲ့သူ့အုပ်စီးပြီးတော့ဟောပြောနေကြတာပဲဥပမာအဇိလကေတာကံမလာတို့လိုနိဒန္နနာရပုတ္တတို့လိုဆူလာနာကတ္တဖတို့လိုမက်ဂလိဂောတာလာတို့လိုဂျိန်းအယူဝါဒရှိသောအုပ်စုတို့လိုပြီးတော့တက္ကတော်အုပ်စုတွေဗုဒ္ဓလည်းဒီတာကို revolution လုပ်ခဲ့ရဇေဒဝန်ကျောင်းတော်ရဲ့ revolution ဟာ very ကနာ philosophy ပေါ်မှာဓမ္မတရားပေါ်မှာအခြေခံပြီးဖြတ်တန်းခဲ့ကြတာမို့လို့မြန်မာနိုင်ငံမှာဖြစ်နေတဲ့ကိစ္စဟာrevolution ဆိုလိုက်တာ ਨੇ တွေ့သမျှတောကိုဝင်ခုမယ်ရသမျှလက်နက်ကိုယူပြီးပြန်လဲတိုက်ခိုက်တပ်ဖြတ်ရမယ်ဆိုတဲ့အခြေအနေကိုကျွန်တော်စန့်ကျင်ပါ revolution ရဲ့အတိတ်ဘယ်ကိုအသေးချာ philosophy တန်းရကျွန်တော်အကိုကအခုကျွန်တော်ပြောချင်တာတစ်ခုရှိတယ်အကိုကဒီချင်းရမှာအရင်ကအကိုကိုယ်တိုင်ရဲ့ဓာတ်တွေကိုတွေးခေါ်ခဲ့တာဓာတ်တွေကိုလုပ်ခဲ့တာမျိုးမဟုတ်ဘူးလားဘာကြောင့်မို့အခုလိုချင်မှာသူတို့ဘက်ကကြည့်မယ်ဆိုတော့အကိုကသူတစ္ဆာမောက်တရားဖြစ်သွားလိုက်ကျွန်တော်တို့ဒီ program တီဗီနဲ့တွေးခဲ့တာပဲဒီကဒီလိုပဲလုပ်ခဲ့တာပဲဘာကြောင့်မို့အခုချိန်မှာအကိုရဲ့တွေးပေါ်အခုချက်ချင်းပြောင်းသွားတယ်။နေရဒေတာကြောင့်လားအခြေအနေကြောင့်လားအတက်ရွယ်ကြောင့်လားကျွန်တော်သိချင်ပါသေးတယ်။ကျွန်တော်ပြောပြမယ်ဗျာ။ကျွန်တော်ယောဂတစ်ခုရတယ်။ဒီဆေးကိုကျွန်တော်အမြဲတမ်းတောက်တယ်။ကျွန်တော်ယောဂမပြောက်ဘူး။ဒီဆေးကကျွန်တော်ယောဂကိုမပေးနိုင်တော့ဘူးဆိုတော့ကျွန်တော်တိသွားတဲ့သဘော။ခတ်တူတူတုတ်တုတ်ကျွန်တော်ပြောတာ။တော်လိုက်ရေးမှာကျွန်တော်ကြားတကောင်လို့ကြားတော်မှာ6000နှစ်ဆဆက်တာတွေကြားမျိုးလောက်ကိုကျွန်တော်ဖြတ်တန်းခဲ့တာ။အတွေးခေါ်ပိုင်းဆိုင်ရာရောအေးသားပိုင်းအမြင်တွေရောရှုထောက်တွေရောဥပဒေပိုင်းဆိုင်ရာတွေရောနိုင်ငံတကာတန်ကင်းတမန်ကင်းတွေရောသတင်းမီဒီယာလောကတွေမှာရောကျွန်တော်နိုင်ငံပေါင်းမြောက်မြောက်များများကြီးကိုတွားပြီးတော့ကိုဖြတ်တန်းပြီးတော့မှတော်လှန်ရေးထက် solution ရှာရမယ်ဆိုတဲ့ဥစ္စာကိုကျွန်တော်တွေ့လာပြဿနာတစ်ခုကိုတော်လှန်ပါလားဘယ်အချိန်မှာစတွေ့ရလဲကျွန်တော်ဘယ်အချိန်မှာစတွေ့လိုက်လဲဆိုတော့ခဏ NLD အုပ်စုတွေအခုတော်လှန်နေတဲ့သူအုပ်စုတွေပြောတဲ့အချိန်မှာကျွန်တော်တွေ့လိုက်တာတော့2012 April 4 ရက်နေ့ဒေါ်အောင်ဆန်းစုကြည်ရွေးကောက်ပွဲကြားပြတ်ရွေးကောက်ပွဲဝင်တဲ့နေ့မှာဒါဟာသူ solution line ကိုတွားတော့မယ်ဆိုတော့ကျွန်တော်မြင်သွားတာအဲ့ဒီမှာကျွန်တော်ကကိုယ့်ရဲ့ဒါနိုင်ငံရေးရည်တည်ချက်ကတော့ဆိုလို့ရှိရင်သူတို့ကိုပေးနိုင်တဲ့အကြံပါလေခင်ဗျအကြံဉာဏ်လားပါသူတို့ပေးနိုင်ဆိုတာပရိသတ်ကကိုယ့်ရဲ့ဒီလက်တွဲဘက်တွေပဲလေလက်တွဲဘက်ဆိုတော့အခုအနေနဲ့ကပြစ်ထားကြလို့လည်းမရတဲ့အတိုင်းအတာမျိုးရှိတယ်အကိုကဒါမျိုး
we may need to be normal. Go about the Kuni Nangle, Bari Lambia being Angle, go out, that is, we may know the watch it long. But you know, I see my go back in the Bazaar market on my list. You know, we may ask General Ga investigated the Rendama, General Document in a double in a fine in it, General Porto da de Duba. So, General Beijing, a chini ga. We banned our tech, General Pinny, a pitcher deal, Chuck him yaw. I did pitcher deal, do we call a blue pitch shameless or a chink up with General Bima? Bido, Kunaga, General Jebo Yebedi, the chain no one general kept and get it. Jebo Yebedi, who General Target, Malazu, no one target. This are Pau Malazu, Lemma Pauba. So, General Yeti Jaga, a Yan Shemar, no so general, Pogo Lelin Pionine, a chini garo. Can it? Don't land ye, Langyong Wood or General Lemakamu. Solution Langyong Wube, General Lakane, General Solution Loma. Door on sense, solution Langyong, Decata Mulu. Don't send Sujia, solution Langyong, Jama, three pay baby. Jama, don't land Bamesu, General Bones and the Mubias in Isa. Can it to Arago? Faberly promised. Faberly comment. Mapi did it to it. Yeah, that is solution for my General Yanni. ဟုတ်ပါပြီဒါဆိုလို့ရှိရင်အကိုကအဖြစ်ရဲ့စိတ်ပိုင်းနဲ့ဖြစ်ချင်တယ်ပြဿနာစိတ်ပိုင်းကုမဖြစ်ချင်ဘူးအဲ့ဒီတွေပဲသွားလို့ပုံစံမျိုးရှိတယ်အကိုရဲ့ဒီဟုတ်တယ်ဟုတ်ကဲ့ဟုတ်ပါကျွန်တော်ပေးနိုင်တဲ့ message ကကျွန်တော်တို့ login ရှိပါဆိုတာ login ရှိပါဆိုတာအဲ့ပရိုဂရမ်ရှိခုပြောတာဟုတ်ပြီးပရိုဂရမ်ရှိခုကိုဆော်လူရှင်းမလုပ်ဘဲနဲ့တောင်းလမ်းမယ်ဆိုတော့ဗျာရည်စရာကြီးဖြစ်နေတယ်ဟုတ်ပါဘူးဟုတ်ပါပြီဒါဆိုရင်အကိုရဲ့ဒီပေးနိုင်တဲ့ပုံစံအားလုံးဟာစဉ်ဆက်ညှိနှိုင်းဆွေးနွေးပြီးတော့အဖြေကိုရှာမယ်ကိစ္စဖြစ်တယ်ပြဿနာကိုထပ်လုပ်ဖို့မဟုတ်ဘူးဆိုတော့သူတို့ကိုပြောပေးချင်တဲ့ message ကျွန်တော်တမ်ရော်နဲ့ဒီမဟုတ်တမ်ရော်နဲ့နိုင်ငံရေးဒီဘက်အောက်သူအောက်သူရှိတယ်သူတို့ဘက်ခြမ်းကိုလည်းမရက်ပဲနဲ့တနားညတာမှုမရှိဘဲနဲ့ဝေဖန်နေကြတယ်ကျွန်တော်တွေ့ရတယ်အဲ့ဒါကိုဘယ်လိုများ reason ပေးနိုင်လဲအဲကျွန်တော်အဲ့ဒါအရင်ရှင်းရှင်းလင်းလင်းပြောမယ်ခင်ဗျတမ်ရော်ကိုထောက်ခံလာဆိုတော့နိုင်ငံတစ်ခုမှာဗျာကျွန်တော်တို့ဆိုရင်ဒီအိန္ဒိယလည်းရှိတယ်တရုတ်လည်းရှိတယ် ဒီလိုနိုင်ငံကြီးတွေကြားထဲမှာနေနေတဲ့နိုင်ငံတစ်ခုမှာတော့ကာကွယ်ရေးတပ်ဖွဲ့အင်စတီကျူရှင်းကြီးလို့ဒီအင်စတီကျူရှင်းကြီးကအားလုံးကိုပူးပေါင်းဆောင်ရွက်နိုင်တဲ့အင်စတီကျူရှင်းကြီးတစ်ခုဖြစ်ချင်လို့ကျွန်တော်ဝေဖန်တာဥပမာ KIA အိဆောက်ကိုင်တွေသာဒီဘာကလီယာဆင်းတယ်ကျွန်တော်လည်းသိတယ်ပညာရှင်တွေတော်တော်များပါတယ်ဘာကလီယူနီဗာစီတီကဆင်းကြတာဆိုတော့အရှင်းပြောတော့အမေရိကန်မွေးထုတ်လိုက်တာပဲပေါ့ဗျာဒါပေမဲ့ဟိုရောက်တဲ့ခါကျတော့အမေရိကန်ပေးလိုက်တဲ့ဒုတ်အာရှ 6,000 ပြီးတော့ရိုက်တာပေါ့ဆိုတော့ကျွန်တော်ပေးချင်တာကတော့အရင်ရှင်းတယ်ဒီတက်မတော်ကိုကျွန်တော်ကဝေဖန်နေဆိုတာဟာနှစ်ပေါင်း 80 ပြီးရိုးပေါက်ကြည့်တဲ့ကြောက်ဖို့ပေါ့ဘာကြောင့်ရိုးတယ်ဆိုတာကိုလည်းတိတ်တိတ်ချာချာသိဖို့လို့မြန်မာနိုင်ငံမှာတက်မတော်ရောအုပ်ချုပ်တဲ့အစိုးရဒီကိုရောသူတို့ဘလောက်အသက်ရှိတယ်လဲဒီအသက်ကိုသူတို့တကယ်ကင်ဆုတ်ခဲ့မယ်ဆိုရင်ပြည်တွင်းစစ်လည်းရော့လာဟိုတစ်ဖက်ကလက်နက်ကင်ပြီးတော့အခွင့်အရေးရပဲဖြစ်ဖြစ်နေမြေရပဲဖြစ်ဖြစ်ယုံကြည်ချက်ရပဲဖြစ်ဖြစ်မိတို့တော့အကြောင်
ကျွန်တော်တို့ကောင်းမြတ်တန့်စင်တဲ့အသည့်တွေနဲ့ဥပေါင်းပြီးတော့ညှို့စေချင်ဒါကြောင့်ကျွန်တော်ဝေဖန်ကိုကကျွန်တော်ပြောဝေဖန်နေတယ်ဒါပေမဲ့ကောင်းစီချင်တို့ဝေဖန်တဲ့ပုံစံမျိုးမှာကိုတော့တွေ့ရတယ်ဒါပေမဲ့ကိုယ့်ရဲ့ဝေဖန်မှုတချို့နေရာမှာနည်းနည်းလေးများလမ်းချော်သွားသလားဆိုကျွန်တော်ကြည့်မြင်ကျွန်တော်ခုနကအကိုရဲ့ post လေးတစ်ခုကိုကျွန်တော်မြင်လိုက်တယ်အဲ့ဒီနေရာမှာပါလဲဟိဆိုကိုဗစ်နဲ့ပတ်သက်ပြီးတော့တဲ့ကိုဗစ်ရောဂါကိုကာကွယ်ပြီးတော့ကုညီချင်လို့ရှိရင်စစ်ကိုချုပ်တွေပိုင်ဆိုင်တဲ့ဘယ်နေရာကိုင်းနှုံးကိုပြည်သူကိုပေးလှူတာလို့ရှိရင်ကိုဗစ်ကိစ္စအဆင်ပြေသွားမယ်ဒီနေရာမှာထပ်ပြီးတော့ကိုကဝေဖန်တဲ့နေရာမှာမတရားတာလေးကျွန်တော်တွေ့ရတယ်ကိုကတော့ဒီစစ်ကိုချုပ်တွေကိုတော့အိတ်ထက်ထုတ်ခိုင်းတယ်
ကိုမြန်မာပြည်မှာစစ်ဘုံအကြောင်းတစ်ခွဲတည်းချမ်းသာတာမဟုတ်ဘူးနောက်ထပ်ဒီခရိုနီတွေချမ်းသာတယ်နောက်ထပ်ပြည်သူတွေချမ်းသာဒီလူတွေအားလုံးကလည်းငါလည်းမဆိုင်တဲ့အကြောင်းမှာငါမပါနိုင်ဘူးဟိုလူတွေကလည်းငါလည်းမဆိုင်တဲ့အကြောင်းမလို့ဘယ်လိုမှာငါတို့အဖွဲ့မလို့ငါမလုပ်နိုင်ဘူးအားလုံးကအဲ့ဘအတိအပိတ်နေပါလဲဆိုမစည်းလုံးညောင်ပိတ်နေကြမတနာထားနိုင်ဘယ်လိုမှမစွန့်နိုင်ဟိုမလူန
တာလေဒါလေးဘုဟုပြန်ပြီးအမေးကြည့်ပါဦးအဲကျွန်တော်ပြောချင်တာကတော့ရေးရ natural law နဲ့ပဲပြောလိုက် natural law ကမြင့်ရမှာအရာကိုစီစဉ်တယ်ဗမာနိုင်ငံမှာအမြင့်ဆုံးစစ်ဘုရုပ်သူအမြင့်ဆုံးလူကလူပြရင်ဂျားတဲကချောင်းချောင်းနေလေအဲရေတွေစိတ်ထွက်လာပါလေအမြင့်ဆုံးလူကမှမလုပ်ရင်ကြံတဲ့လူလုပ်ဖို့ဆိုတာမလွယ်ဘူးတစ်ချက်နှစ်ချက်ကခရိုနီတွေကိုဘာကြောင့်မဝေဖန်တာလဲဆိုတော့ကျွန်တော်ခရိုနီတွေကိုဝေဖန်ခဲ့တာမှစုပ်ပြတ်တက်နေခဲ့ပြီ။ဘာဖြစ်လို့ဆိုတော့တခိုးလို့ရဲ့ဗန်တိုက်ကိုဖွင့်ကြည့်ချင်းကိုရှယ်လေးလို့ရိုက်ထင်းတော့ပတ်လို့ရ။ပြီးတော့စီသုံးလုံးယောဂါပိုးကိုက်စားနေပြီ။ဒါတွေကျွန်တော်တင်ပြခဲ့။သို့တော့ဒီခရိုနီတွေကိုမွေးခဲ့တာကအမြင့်ဆုံးကမွေးခဲ့။အနှိမ့်ဆုံးကမွေးခဲ့တာပေါ့။ဒါကြောင့်ရေစီးဆင်းတယ်လို့ပေါ့ဗျာ။ခင်ဗျားတို့ပိုင်ဆိုင်ချမ်းသာတဲ့ဥစ္စာလှူပါလို့ကျွန်တော်ပြောတာ။ခင်ဗျားတို့လွှင့်ပြပါလို့ကျွန်တော်ပြောတာပေါ့။အဲ့မဒီဘက်ကလူတွေကြတော့ဒီဘက်ကလူတွေကိုအကိုကဝေဖန်တာတော့ဟုတ်ပြီဒီဘက်ကလူတွေကဒီလိုမျိုးဖြစ်နေတဲ့အတိုင်းသားမျိုးကြောင့်အခုဘလို့ပြောချင်တယ်ဒီဘက်ကဒီခရိုနီတို့ဒီဘက်ချမ်းနေရလို့တို့တမင်ကပိတ်နေပြန်သူကနှောက်ရှက်မှုတွေတိုင်းတာတွေအောင်ရှိနေတယ်အကိုကအခုကုညီမယ်ဟိဆိုလို့ရှိနေတယ်တချို့ဆိုခရိုနီတွေတော်များကုညီချင်တယ်အဲ့တော့ကို Facebook ပေါ်မှာ post တင်အောင်မှာ like ပြီးတော့ဖြတ်နေတဲ့အတိုင်းသားတွေရှိတယ်အဲ့ခါမှာသူရဲဆိုတာမျိုးကစေတနာ၃ဌာနနဲ့တူပါလားနော်နောက်တစ်ခုကပါလဲဟိဆိုလို့ရှိရင်လူပြောစိတ်ချမ်းသာအောင်မှာပုထုဇဉ်တို့ရဲ့စေတနာဆိုတာမျိုးမှမြဲတတ်ဘူးအဲ့တော့မှာအဲ့ဒီတိုင်းတာမှာဒီပတ်ချမ်းကဒီလိုမျိုးအတင်းမတရားမှုမကောင်းမှုသက်သက်ထိုင်ပြောနေတဲ့ခါကျတော့တစ်ဖက်လူကကောင်းပြခြင်းဒီတိုင်းအောင်မှာပဲငါလှုပ်လဲကောင်းပြောတာမဟုတ်ငါပေးလဲကောင်းပြောတာမဟုတ်ဆိုတဲ့တိုင်းတာမျိုးရှိတဲ့ခါမှာအကိုကဘာဖြစ်လို့ဒီလိုမျိုးတစ်ဖက်တစ်ခုပဲဝေဖန်နေတယ်လဲဒီလူတွေကိုသနာညာတာမှုတွေပေးနေတာလားကိုပြောခြင်းနဲ့အတိုင်းတာတော့အရန်ရှင်းပါတယ်ကိုမမောင်ဘာဖြစ်လို့လဲဆိုတော့အရှိအပေါ်ဆုံးကရေစီးဆင်းရင်ဂျားတဲ့ရရေမစီးလာဘူးဆိုရင်ကျွန်တော်တို့ကပြောရမှာပေါ့အခုကအပေါ်ဆုံးကလက်တွေ့စီးပြဖို့ကျွန်တော်ပြောတာပါဘာလို့ဆိုကျွန်တော်ပေးနေတဲ့ message ကအရန်ရှင်းတယ်ခရိုနီကိုဘယ်သူမွေးခဲ့တယ်လဲနော်အဲ့ဒီမွေးခဲ့တဲ့လူကရှိလို့ပြဒါပေမဲ့ဘုရုပ်ဦးသိန်းစိန်ပြီးတော့တမရာကြီးဦးသိန်းစိန်အခုတော့အော်ဟိုရမော်ဗျာအဲရတ္တရာတံမရပေါ့အငိမ့်စားတံမရကြီးဦးသိန်းစိန်ရဲ့အကြီးမားဆုံးမှားယွင်းချက်ကနော်ဘယ်ဘက်မှမလိုက်သေးနဲ့မှန်မှန်ကန်ကန်နဲ့တိုင်းသူပြည်သားရဲ့အကျိုးပေါ်ကိုကြည့်မယ်ခရိုနီတယောက်မှကိုသူမမွေးထုတ်ခဲ့ဒါကျွန်တော်အဲ့ဒီခရိုနီတွေဗမာပြည်မှာ40ကျော်ကျွန်တော်နဲ့30လောက်စကားပြောဘူးဩဟုတ်ပါပြီကျွန်တော်ဒီချင်းရမှာအကိုနေနဲ့ဟိုဘက်ကိုလည်းအကိုကဝေဖန်တယ်ဒီဘက်ကိုလည်းအကိုကဝေဖန်တယ်ဝေဖန်တယ်ဆိုမဲ့ဟုတ်ပြီနှစ်ဖက်စလုံးအလုံးလုံးနေရတာနော်ကိုဟိုဘက်ချမ်းကလည်းအလုံးလုံးနေရတဲ့သူတွေဖြစ်တယ်ဒီဘက်ချမ်းအလုံးလုံးနေရတဲ့သူတွေသူတို့အားလုံးကိုအဲ့တင်းနိုးတော့မှနပန်ရိုက်ပြီးမေးကြည့်လိုက်ကျွန်တော်ပြောချင်တာကနပန်ကိုပုတ်ပြီးမေးကြည့်လိုက်ပေါ့နော်ဘာပါလဲပေါ့အဲ့ကောင်မေးပါလို့မေးပါဖြစ်လို့ဒီလုံးလုံးနေရဆိုသူတို့ကပြောလိုက်မယ်ကျွန်တော်တို့ဒီနိုင်ငံမှာဒီမိုကရေစီရချင်လို့တာယာဘွားပြောစီချင်လို့မပြောနှစ်ဖက်စလုံးကပြောမှာပြောမယ်ဆိုရင်သူတို့လုတ်ပုံတိုင်ပုံနေကအကူကဝေဖန်တာဖြစ်တယ်ဒီတချမ်းရဲ့လုတ်ပုံတိုင်ပုံနဲ့ကိုဝေဖန်တာဖြစ်တယ်ဒါပေမဲ့အကူကဝေဖန်နေုံနဲ့ပြီးသွားမှာလားအကူရဲ့ဒီနိုင်ငံရေးအရေးတခုကိုသွားနိုင်တဲ့အကူရဲ့ idea ဘာလဲidea ကတော့အရင်ကသွားမှာဟုတ်ကဲ့ပြောပါဦးဥပမာလွန်ခဲ့တဲ့နှစ်ရက်ကဆိုကျွန်တော်တို့ ASEAN ကသတင်း information ဆိုင်ရာဒီအရာရှိတူနဲ့ကျွန်တော်နာမည်တော့ထုတ်မပြောဘူးဗမာပြည်ကိုခန့်လိုက်တဲ့ကိစ္စမျိုးတွေကိုကျွန်တော်တို့ကသူ့အနေနဲ့ဘဲကပ်ပစီတီတွေကိုဘယ်လို process တွေနဲ့ထုတ်သုံးမယ်ဗမာနိုင်ငံရဲ့အခြေအနေကဘယ်လိုရှိတယ်တိုင်းရင်းသားဘက်တွေမှာဘယ်လိုရှိတယ်မြို့တွေပေါ်မှာဘယ်လိုရှိတယ်စာဝတ်နေဘယ်လိုရှိတယ်ဒါမျိုးတွေကိုတော့ကျွန်တော်တို့စီမှာရှိတဲ့ team ရှိပါအဲ့ဒီ team တွေကနေရေးသားပြီးတို့ကိုကျွန်တော်တို့propose လုပ်တယ်ပေါ့ဒီ program တွေကိုတော့အရင်ဆောင်ရွက်သင့်တယ်ပေါ့ဥပမာကိုက်ယောဂါကိုအရင်ဖြည့်ရှင်းပေးသင့်တယ်ပေါ့ဥပမာတတိုင်းပြည်လုံးဖျားနိုင်ရင်တတိုင်းပြည်လုံးသိကုန်ဘယ်သူအုပ်ချုပ်မှာလဲပြီးတော့ဒီဖြားနာယုံနဲ့ဗမာပြည်တခုလည်းဖြစ်နေမှာလားပေါ့ဒီဥစ္စာမကူးဆက်နိုင်တော့ဘူးလားပေါ့အဲပြီးတဲ့အခါကျတော့အဲ့ဒီလူတွေစာဝတ်နေရေးကိုဒီနိုင်ငံတကာအကူအညီနဲ့ဘလောက်ဒီအာဆီယံအဖွဲ့ကဆောင်ရွက်ပေးသင့်တယ်လဲပေါ့ဒါမျိုးတွေကိုတော့ကျွန်တော်တို့အရွေ့တော့မှာဟိုဗမာပြည်ထဲမှာအာဏာရဖို့ပါမစ်ရဖို့ဆိုတဲ့အရွေ့တော့ကျွန်တော်တခါမှမတွန်းဘူးသေးပါဘူးအဲ့
အဲ့ဒီအရွေးကိုတောက်ဟောက်ပိုင်းနှမ်းမလေးဘုရားတော်တော့ပါမေးဒီကိစ္စတော့မဟုတ်ဘူးဒါပေမဲ့ဒီနှစ်ဖွဲ့စလုံးဒီနှစ်ဖွဲ့မဟုတ်ဘူးအားလုံးပြောမယ်သုံးဖွဲ့စလုံးကိုပူးပေါင်းနိုင်မယ်စတင်ပြီးတော့ဆောင်ရွက်နိုင်မယ် လောကီနိဗ္ဗာန်ကိုဖြတ်တန်းနေကြတယ်ကျွန်တော်တို့ပုစုဇင်တွေကတော့ပထမဆုံးကျမ်းမာသာမာယအာဟာရတ္တရှိယပြီးတော့မှကျွန်တော်ကျန်တာလုပ်နိုင်မှာမဟုတ်လို့အာဆီယံကိုကျွန်တော်တိုက်တွန်းခဲ့တာမြန်မာနိုင်ငံဖြစ်နေတဲ့အခြေအနေနဲ့ကျမ်းမာရေးကိုအဖြစ်နိုင်ဆုံးအမြန်နိုင်ဆုံးအားလုံးဝိုင်းဝန်းကူညီပူးပေါင်းပေးကြပါလို့ပဲကျွန်တော်တိုက်တွန်းတယ်ဒါဆိုကိုပြောချင်တာဒီကျမ်းမာရေးမှာအားလု
ို့နိုင်ငံရေးအရေးတခုကိုဖော်ဆောင်နိုင်မယ်လို့ကိုကပြောချင်တာပေါ့နော်။ဒါကြောင့်လည်းဟေ့ဆိုလို့ရှိရင်လောကမှာအရေးကြီးဆုံးကကျမ်းမာရေးဖြစ်တယ်အရောဂျာပရမလာပါလား။အဲ့ဒါပေါ့နော်။အဲ့လိုမျိုးတွေရှိတဲ့တော့ကြောင့်မို့လို့ကျမ်းမာရေးကိုဒီကျမ်းမာရေးမှာအကြောင်းပြုပြီးတော့အရေးတခုကိုတွားကြပါဆိုပြီးတော့ကိုကဆိုလိုချင်တဲ့အသေးပဲပေါ့။ဒါကျွန်တော်တို့ကျမ်းမာရေးကိုအကြောင်းပြုပြီးအရေးတခုကိုတွားကြပါဆိုဆိုတာထက်ကျမ်းမာရေးကတကယ်လည်းအရေးကြီးတာမို့လို့ကံစိတ်ဥဒုအာဟာရရှုတော့ကကြည့်မှာလား။ဘုရားဟောပြီးတာပြီးတဲ့အခါကျတော့ဇာတိဇရာဗျာတိမရဏရှုတော့ကကြည့်မှာလားဘုရားဟောပြီးတာဆိုတော့ကျမ်းမာမှာကျွန်တော်တို့ကကိုယ်အမျိုးကိုယ်ဘာသာကိုယ်စီးပွားရေးကိုယ်နိုင်ငံကိုယ်ဒေသတိုးတက်အောင်လုပ်နိုင်ပါလိမ့်အဲ့အဲ့ဒီကျမ်းမာလို့တော်နိုင်ခြင်းလည်းရပါတယ်အရင်ကျမ်းမာကိုလုပ်ပါဟုတ်ပါပြီဒါဆိုလို့ရှိရင်အကိုကဒါတော့အကိုသူများနဲ့မတူတဲ့အကိုရဲ့ဒီအကြံပေးမှုတစ်ခုလို့အကိုခံယူထားသလားခင်ဗျာအဲ့ကြောင့်လည်းနှစ်ဖက်စလုံးနဲ့အကိုကပူပေါင်းလို့မရှိဘူးလေပူပေါင်းလို့လည်းမပူပေါင်းဘူးပူပေါင်းမဲ့နဲ့အကိုကအားလုံးကိုဝေခံနေရဆိုတဲ့ခါကျအကိုမှသူများဝေခံပြီဆိုမှတော့အကိုမှဒီရှိတဲ့ plan ခုတော့ရှိနေတော့ပြီတော့ကျွန်တော်ကတတ်မှတ်တခန့်မှန်းတယ်ပေါ့နော်ဒါကိုအကိုရဲ့ဒီ plan လို့ season လို့ပဲကိုထင်တာလားပေါ့အခြား season တွေမရှိဘူးလားအကျွန်တော်မှအခြား season တွေအများကြီးရှိပါတယ်ဒါပေမဲ့အများကြီးရှိတော့အများကြီးလုပ်လို့မရဘူးကျွန်တော်တို့ဥပမာကျွန်တော်တို့ app လောက်တာတော့မှရှိနေတဲ့ telephone version နဲ့ကျွန်တော်တို့တင်ပေးနိုင်မဲ့ဥစ္စာနဲ့အဲ့ဒီဖုန်းမှာသွားသုံးဆွဲနိုင်မဲ့အခြေအနေကိုချိန်ဆရတယ်လို့ပဲကျွန်တော်တို့တလက်မလောက်တပေလောက်ရှိတာကိုတလက်မလောက်ထိုးထည့်လို့ရတဲ့ဥစ္စာကိုပဲတလက်မလောက်ပဲထိုးထည့်ရပါဝေဖန်တာထက်ကျွန်တော်ရဲ့ view ကိုပြောတာကျွန်တော်ဖမ်းလိုက်တဲ့ view ကိုပြောတာပါဟောအများကြီးကျွန်တော်ဝေလို့ရပါဟုတ်မင်းစစ်တပ်ကိုထောက်ခံသလားမင်းဒီမိုကရေစီလို့အခုပြောနေတဲ့အုပ်စုပေါ့ဒီမိုကရေစီအဲရရှိရေးအော်နေတဲ့အုပ်စုကိုထောက်ခံသလားအကြိုက်တာမေးပါဒါကျွန်တော်ကတော့ရှင်းရှင်းပြောတယ်ခင်ဗျားတို့အရင်ဆုံးတဟဇာတကိုအရင်စဉ်းစားပါ။အဲဆိုရင်မြန်မာပြည်မှာတဟဇာတပျောက်ဆုံးနေတယ်ပေါ့။ကိုကအားလုံးကတဟဇာတဖြစ်စေခြင်းနဲ့ပြီးတော့မတူညီ क्वे ပြောင်းမှုတွေကနေပဲဆွေးနွေးမှုကနေစပြီးတော့ဟုတ်လား။ညီညှိနှိုင်းမှုတွေနဲ့သွားစေခြင်းပြီးဆိုတော့အကိုရဲ့အယူဆကပေါ်လာတဲ့အချိန်ကလည်းရောင်စန်းစုကြည်ဒီဂျားဖြက်ရွေးကောက်ပွဲဝင်တဲ့အချိန်ကနေစပြီးတော့အကိုရဲ့အကျွေးခေါ်အယူဆတွေကပြောင်းလဲလာခဲ့တယ်ဆိုတော့အကိုဆိုလိုချင်တာပေါ့နော်။ဟုတ်ပါတယ်ဒီလိုမျိုးဟုတ်ကဲ့ပါခင်ဗျာဟုတ်ပါပြီကျွန်တော်တို့နောက်တစ်ဆင့်တက်ကြအောင်ဆင်းအခုမြန်မာပြည်မှာခက်ခဲနေတဲ့ပြဿနာလေးတစ်ခုကိုပြောအောင်မြန်မာလည်းခက်ခဲနေသလိုဒီ United Nation လို့ခေါ်တဲ့ UN ကလည်းအခက်ခဲဖြစ်နေတဲ့ဒီရှေ့မတိုးစာနောက်မဆုတ်တာဖြစ်နေခက်ခဲလေးတစ်ခုရှိတယ်အဲ့ဒါဘာလဲဟေ့ဆိုလို့ရှိရင်တာမကြီးဦးကျော်မိုးထွန်းကိုဆက်လက်ခံထားရေးမခံထားရေးမှာဒီမှာမြန်မာဘက်ကဒီယာယီအစိုးရဖြစ်တဲ့ဒီအိမ်ဆောင်အစိုးရကလည်းအိမ်ဆောင်ဆိုရကလည်းလောကဆံမခံထားစေကျွန်တော်ဘူးဒါပေမဲ့ UN နဲ့ဒီ NUG နဲ့ဒီတခြားပြည်သူတွေကလည်းသူ့ကိုဆက်ခံထားစေကျွန်တော်အဲ့ဒီနေရာမှာဒီမြန်မာအစိုးရဘက်ကလုံပုံတိုင်ပုံနေနဲ့ပတ်သက်ပြီးတော့အခုအားမလို့အားမရတာတွေလည်းကျွန်တော်တွေ့ရပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အခုဒီမြန်မာဒီဘက်ချမ်းကိုဟိုဘက်ချမ်းကိုဘာတွေဒီဘယ်လိုခေါ်မလဲဆိုလို့ရှိရင်ကြံ့ကြံ့ပေးခြင်းလဲအခုရဲ့အစီအစဉ်တွေကဘာလဲပေါ့နော်သူတို့ပေးတဲ့အကြံ့ကြံ့အစီအစဉ်တွေကဘာလဲကျွန်တော်ပြောပြမယ် NUG ရဲ့အာသာချက်ကတော့ဒေါက်တာစိန်ဝင်းအစိုးရနဲ့မတူတဲ့အာသာချက်တစ်ခုရှိတယ်အဲ့ဒါကတော့ protocol ambassador ရထားတဲ့သဘောပါအာဒါကိုလည်းအခုခုနကကိုမမောင်ပြောသွားတဲ့ဟိုတင်းပေါ့ဗျာအိမ်ရောက်အစိုးရပေါ့နော် provisional government လို့လည်းသူတို့ကပြောတယ် professional government လို့လည်းပြောတယ် academic က government လို့လည်းပြောနေကြတာကျွန်တော်ပြောတာကအရင်ရှင်းတယ်အရင်88အာဏာသိမ်းတဲ့အချိန်မှာကျွန်တော်ရှေ့ဆုံးကတိုက်လာအဲ့ဒီမှာဘက်နက်နဲ့ထိုးနေတဲ့အချိန်မှာလဲကြပြီးတော့ဘက်နက်ကိုပြန်ပယ်ထုတ်နေတာလေကျွန်တော်ပါဆိုတော့ကျွန်တော်အဲ့လောက်ထိဖြတ်တန်းခဲ့ပြီ
So general page in it, dine daga. A tiny room, general, chatanga, Tommy Lejaga, Bido ma. Now do the Naru, Tiame, Tikayam, Tayam. A daddy, some has Jayame suing. Daha Kongne, as you saw my whole who's round, general Nale, eh? Yorchinaga. Don't I say, wait, so ya don't look up. What's like government local? General Name Pida. What's like government? A go of Facebook government. A go of Facebook government. So, Dabi met two other Jagga Palace of Pataman, Natoshi, Chigan, Ubri. Ya, Pippo Lare Natal, such out, Ibrala, Dianigani, Bido, Pippo Lare, so ya, Ga, Gula Damaga, Uhobuzang, Kane, Bido, Wobuzang, Pian, you, they like that, Chimale. Do ye? Nemaning a machine, Nangayai policy, ya, no, do ye that damn deal. Ujo Motong. Sabido Adinia, my canache, my lacula da Macaya, two machines, Purdugoya lacan. A Purdugoya, Purdugo ambassador, Purdugosra, Mapimini, Lena Yare Uza. Convention Purdugoya did the Wojo Boton Katara Pane. Hobby, Huchema, Yamana Yangale, the Nasaka Potolare, the exam soyaga, how you sell them Lamacano, the Nasaga Ned, the exam soya, the township Purdugoyabe. ပြောဆိုတာဖြစ်တယ်ထို့တူပဲဒီဘုအောင်ကျော်မိုးထွန်းလာဘုအောင်ကျော်မိုးကသူကလည်းဒီ2018ပရိုတိုကောရရောက်သွားတဲ့အမ်ဘက်ဆာဖြစ်တဲ့ခါကြတော့ဒီဥပဒေပေါင်းတော့မှလုံနေတယ်မြတ်ကာလာပတ်တော့လဲနိုင်မယ်လို့အခုထင်မှာအဲအဲလှုပ်ထုံးလုံနေလွယ်တယ်ပရိုတိုကောရှိတယ်ဒီပရိုတိုကောကိုချဉ်းကပ်တဲ့နေရာမှာမန်ဒိတ်လို့ပရိုတိုကောကိုအပွိုင်းတီးနဲ့တွဲချဉ်းကပ်လို့မရ ပရိုတိုကောမန်ဒိတ်နဲ့ချဉ်းကပ်ဒါအင်တာနက်ရှင်နယ်မှာဥပဒေကြောင့်နားလည်တယ်လူတွေကောင်းကောင်းသိကြဆိုတော့အခုပြောနေကြတဲ့အင်ကြောင့်အစိုးရပေါ့ဗျာဥပမာဒါသူစစ်ယူနီဖောင်းဝတ်ကျင်ဖို့မယ်အဲကြိုက်တဲ့ဥစ္စာကိုကျွန်တော်စိတ်မွေစားဘူးကျွန်တော်စိတ်ဝင်စားတာဟာသူကဂျူဒီကဲအက်ဂျက်စမန့်ဘယ်လောက်လုပ်တယ်လဲဥပမာသူကနှစ်ထောင်ရှစ်ခြေဥကပေးထားတဲ့ဥစ္စာကိုသူပေးချရှင်းရှင်းလင်
ระเดียวค่ะตัวตำระยาดูเนาะอ๋อนึกถ้าปีเรามาช่วยเราไปเว้ยอู้ว่าอู้เป็นที่อยู่ย่ออู้เป็นเมียย่อโอ้มาเช่าเสียเช่าเสร็จเช่าเสร็จเนี่ยเช่าเสร็จตรงเช่าเสร็จเลยเลยกูเราเปียกแทนทันตัวเดียวมามันนึกถ้าเป็นเนี่ยตำระยาดูเนี่ยช่วยเราไปเว้ยเนี่ยก็จะ abuse เปียที่เว้ยเว้ยพูดได้ก็ไม่ใช่งั้นเลย abuse เปียเช่นกันอุบลคงยงเย่ทบเดียร์ยาเชื่อมสุยเนาะดีกี่สายยาตำมาไม่จ่ายเราบุษราบอลลูนเนี่ยถ้าจะเราอุบลชุดเราตัวเองเพราะนักท่องเที่ยวเนี่ยเจ็บบาดเอาหูนักท่องเที่ยวเนี่ยตัวอันไหนยาเลยตัวชงเนี่ยงานไหนเนี่ยลูกตัวจะนอนเลยนักท่องเที่ยวเนี่ยไปเปลี่ยวไหมตัวชาวเชียงกันเนี่ยตัวพาไล่ขันตัวมาตัวตัวยาดูมันส่งลูกไปเนี่ยสายจุ้ยเลยก็ไม่ใช่คนผิวเลยก็ไม่ใช่โยไอ้ที่ตำราเรียกกันออโตเมติกลีนักท่องเที่ยวมาตัวกันกวนตัวถ้าเราอุบลที่อยู่ไอ้ที่มันตำราเราไม่เข้าดอกตัวเนี่ยหรอกป้าเจ็ดเดียวเนี่ยตำราเราไม่เข้าดอกแล้วเราชื่ออุบลยาจีนป่ะคือว่าตำราอย่าดูกันเนี่ยคือว่าชื่อเราอย่าเจ้ามันเนี่ยจะเจ้ามันรู้อาชาอุบลสุขยาจีนป่ะคุณมิสเซียดาสุขยาตำราจะตายก็ได้ไปละตัวนี้เอาสโลยุ่ยก้าวไปเว้นอ่ะตัวนี้เอาสโลออโตเมติกลีเนี่ยท้องชื่ออุบลยาไปเช็ดได้ด้วยยุ่ยก้าวไปเว้นได้ดูอ่ะออโตตำราพี่นี่ละวะอ๋อเอาไปเอาสุขยาตู้ยาตู้ใบมือยาตู้ว่าอีอาณาบุตาจุบอะไรဟုတ်တယ်အလိုက်အလိုက်တော့ကျွန်တော်ဒါနှောင်းရှိချေဦးရတာအကျုံးဝင်နေတယ်ဒါဟာဆိုလို့ရှိရင်တရားဝင်နေတယ်ဒီကနေထွက်လာတဲ့နာဆာကာနဲ့ဒီအိမ်ဆောင်ဆိုရတရားဝင်နေလို့အခုဆိုလိုတာပေါ့ဒီလိုတရားဝင်နေမှတော့ဗျာဒီလိုတရားဝင်နေမှတော့ဥတော်မထုံးကိုတရားဝင်လဲဆန့်ခေါ်နိုင်ပြီမဟုတ်ဘူးလား No မဟုတ်ဘူးဘာဖြစ်လို့လဲဆိုတော့အဲ့လိုတရားဝင်တာကိုခုနကျွန်တော်ပြော Judicial Adjustment ပြ Mandate ပြအဲ့ဒီ Mandate ကဘာလဲအဲ့ဒီ Mandate ကอยู่อามาชินี่ได้โปรโตคอลกูนี่ဝင်လက်ထက်တုန်းကဘုจุจีซ้อมအောင်အာနာသိန်းတုန်းကကိုတန်အမတ်ကိုကိုပြန်ခေါ်လို့ရတယ်အခုပြန်မခေါ်ဘူးသူကโปรโตคอลတန်အမတ်နေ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 တာနေနေတော့ကိုကโปรโตคอลရအောင်မန်ဒိတ်လို့အဲ့ဒါပါလေဆိုတော့ဟုတ်ပြီဥမြင့်ဆွေရနိုင်ငံတော်အရေးပေါ်အရာဟုတ်ပြီတတ်မတော်အမျိုးသားနိုင်ငံကြီးဦးဆောင်ရမယ်အခန်းကဏ္ဍဆိုတာ2008မှာရေးထားပြန်ဆိုတော့တူအခန်းကဏ္ဍရာသူလုပ်တယ်သူ2008တိုင်းယူတယ်โอเคပေးတာကိုယူလို့ရတယ်အဲ့ဒါ position ဖြစ်တယ်ဗျ position ဖြစ်တယ်အဲ့ဒီ position လုံးလုံးနေလွယ်နေရဆိုတော့အိပ်ပဲကိုဆိုလို့ကျင်လားဘယ်တော့ဝဲ
လောက်ကုံလုံးကြီးလွဲနေတယ်ပေါ့အခုပြောရပြီဆိုရင်လောက်ကုံလုံးကြီးချော်နေချော်တာမဟုတ်ချော်သွားတယ်စတက်တီချော်သွားတယ်ဥမာပေးလိုက်တယ်ပေးလိုက်ရင်ဘိုးချုပ်ဘူးကြီးမင်းအောင်လှိုင်ကအာနာတကယ်လိုချင်းသူကအဲ့ဒီအာနာကိုယူပြီးတော့တောင်မှသူကြိုက်တဲ့ကောင်စီတွေကောင်ဆက်တွေဖွဲ့လို့ရဒါပေမဲ့သူအဲ့ဒီတိုင်းမဖွဲ့ရဘူးဗဇက်နဲ့မဖွဲ့ရအဲ့ဒီကောင်စီကောင်ဆက်တွေဖွဲ့ဖို့အတွက်တိုင်းပြည်တစ်ခုမှာရှိနေတဲ့ Supreme Court power ကိုပြအမြင့်ဆုံးအမြင့်ဆုံးတရားအရုံးရဲ့ power ပေးထားတယ်ဆိုတဲ့အဖြစ်ပဲပေါ့နော်အဲအဲ့ဒီ power မှာ तू ကတင်ပြဒါအဲ့ဒီမှာအခြေခံဥပဒေခုံရုံးကဆုံးဖြတ်ပေးရမယ် तू ယူတာဟာတရားမျှတသလားမမျှတဘူးလားဥပဒေမှာပြဋ္ဌာန်းထားတဲ့အတိုင်းဟုတ်သလားမဟုတ်ဘူးလားဆိုတာအခြေခံဥပဒေခုံရုံးကအရင်စီစစ်ပြီးတော့ဆုံးဖြတ်ချက်ချပြီးတော့မှ Supreme Court ကနေပြီးတော့ဒီဆုံးဖြတ်ချက်ကမှန်ကန်တယ်တင့်တော်တယ်ဒါကို Supreme Court အနေနဲ့လက်ရှိတိုင်းပြည်မှာလည်းကျင့်သုံးနေတယ်2008အရာနိုင်ငံတကာမှာเนาะမြန်မာ2008ကိုဥကြုံမှုထွန်းတော့လက်ခံတယ်ဦးမင်းအောင်လှိုင်လွတ်တဲ့သူကြတော့လက်မခံဘူးဆိုတော့အဲ့ဒီမှာပြဿနာတွေတက်နေရချင်းအကြောင်းရင်းဟာဦးမင်းအောင်လှိုင်လောက်ရမယ့် step တွေကို तू อ่ะ very jump ပါအကောင်ကြော်တာဒီနေရာမှာကျွန်တော်သွားတွေ့တာကကြတော့ကိုပြောတာ mandate ဒါပေမဲ့ power နဲ့လည်းသွားဆိုင်သလားပေါ့เนาะအချို့နေရာတွေမှာမြန်မာပြည်မှာအခုလှုပ်လှုပ်နေတဲ့အတိုင်းတာမှာအခုအချို့အကျက်တဲတွေရှိတတ်တယ်ပေါ့ဒီနေရာမှာသူ့ရဲ့ power အရာလုတ်ပိုင်ခွင့်ရှိသလားဆိုတော့ကျွန်တော်သိချင်ပါတယ်လုတ်ပိုင်သူ့ပါဝါရလုတ်နိုင်လားဆိုလိုချင်တာကကျွန်တော်တို့ပရိသတ်ဝါဒနဲ့ပြောရင်ပရိသတ်တွေအာတယောက်ပြီးတယောက်တက်လာရင်တန်လျက်ပဲဆွဲကြောင်းရတယ်ဆိုလိုချင်တာကเนาะအဲ့ဒီမှာရှိနေတဲ့လုတ်ထုံးလုတ်နီးဥပဒေကိုလည်းဆွဲပြောင်းရအဲ့ဒီဥပဒေကလည်းခွင့်ပြုရဆိုတော့သူတို့ကပုံမှန်ပဲရွတ်ပြ Judicial System နေအသက်ဝင်နေတာကိုမပြဥပမာဘယ်ပုံမှန်ဘယ်ပုံမှန်ကြောင်အဲအာနာကိုအထိမ့်လိုက်ပြီယူလိုက်ပြီတိမ့်လိုက်ပြီကြိုက်တာပြောကျွန်တော် okay ပါဒါပေမဲ့အဲ့ဒါဟာ position နေပြီဒီပါ action နေပါဒီ action နေ position နေကို endorsement လုပ်ပေးနိုင်တယ်ခွင့်ပြုပေးနိုင်မဲ့ judicial power ပြပေးရဒါဆိုရင် quorum judicial power ဒီနေရာမှာကျွန်တော်ထပ်ပြောရမှာပါလဲဟိဆိုရှင်အခုပြောသလိုမျိုးပုံစံအတမျိုးရှိမယ်ဒါပေမဲ့တချို့ဒီဥပဒေဆိုတဲ့နေရာမှာဒါသူတို့ကလည်းအများနဲ့ပြောနေတာကကြုံမြောင်းလိုက်နဲ့ဒီအားလုံးတော့တောင်းရည်ရသူတွေအကုန်လုံးပြောနေတာအားလုံးဟာ2008ခြေဥအတိုင်းသွားနေတာပါဆိုတဲ့ခါကျတော့အဲ့ဒီမှာအကိုကတော့ဒါသွားတဲ့လမ်းကိုကိုပြောပြတယ်ဒါပေမဲ့2008ခြေဥရဥပဒေဆိုတဲ့အတိုင်းတာမျိုးမှာလူဖိုးတွေပေါ့နော်ဟာကွက်အက်ကွက်တွေအများကြီးရှိတယ်ဒီဟာကွက်အက်ကွက်တွေကိုအခြေချက်ပြီးပြောမင်းဟေ့ဆိုရှင်အများကြီးရှိတဲ့အတွက်ကြောင့်မို့လို့သူတို့မှာရောဒါမျိုးလုံနိုင်တဲ့အတိုင်းဒါသူတို့ပါဝါတွေကသူတို့ဒီခြေဥပေါ်မှာအခြေခံပြီးတော့လုံဆောင်သွားနိုင်တဲ့အရာတွေရောရှိတယ်ဆိုတော့အကိုလက်ခံပါအာပြောခြင်းတယ်ဒီကိစ္စဥပဒေရဲ့ရှုထောက်ကိုကြည့်ရင်အခြေခံဥပဒေကို writing law ပေါ့ writing constitutional law ဒါဆိုရင်ရေးဆွဲပြဋ္ဌာန်းသောအခြေခံဥပဒေပေါ်မှာသူကဒီအာဏာကိုယူတယ်ဒါဆိုရင်ဒီရေးဆွဲပြဋ္ဌာန်းခြင်းအခြေခံဥပဒေမှာဤဥပဒေ regulatory တွေရှိတယ် regulatory တွေကိုဘာတွေတူပြလဲဆိုပုံမှန်တွေပြဒါဆိုရင်စီရင်ထုံးဥပဒေပမာသူဒီလိုယူတာမှန်ကန်ကြောင်းမမှန်ကန်ကြောင်းသူ့ကိုတိုင်းပြည်တရားဆွဲရသူ့ကိုရွေးကောက်ပွဲဝင်ခဲ့တဲ့အမှတ်တွေတရားဆွဲရသူ့ကိုစန့်ကျင်လို့တဲ့တော့စန့်ကျင်ပြီးတော့တရားဆွဲပေးရမှာသူ့ကို yes သူ့ကိုတရားဆွဲရသူ့ကိုတရားဆွဲရနော်ရွေးကောက်ပွဲပါတီတွေတရားဆွဲမှုကိုလည်းသူခွင့်ပြုရမှာသူက2008တည်းအာဏာယူတာလीမြန်မာ့ရှင်မှာနိုင်ငံသားတယောက်ရဲ့ရပိုင်ခွင့်ကိုသူခွင့်ပြုရသူ့ကိုတရားစွဲရသူဟာတရားရုံးမှာဒီအာဏာယူလိုက်ဖို့ကိုဘလောက်အခြေခံဥပဒေခုံရုံးကဆုံးဖြတ်ချက်နဲ့ခုနကျွန်တော်ပြောတဲ့ Supreme Court Power ရဲ့ဆုံးဖြတ်ချက်နဲ့မှားခြင်းမှန်ခြင်းထွက်လာပြီးတော့မှကုလသမဂ္ဂတန်အမတ်ကြီးကိုခန့်ကြည့်ပါရပါလိမ့်မယ်အခုကစစ်တပ်ဆိုကြောက်နေကြဘာစစ်တပ်ဆိုဘာဖြစ်တယ်တချို့ကကြောက်တာမဟုတ်ဘူးဗျာကျွန်တော်ပွင့်လင်းပြောမယ်တချို့ကယွံ့နေဗျာတချို့ကမုန်းနေဗျာတချို့ကမဆက်ဆံခြင်းဘူးဗျာဒါသူတို့လူတကိုစိတ်တမျိုးခံစားချက်အမျိုးမျိုးဒါပေမဲ့ကျွန်တော်က2008ဘောင်တွေကနိုင်ငံသားတိုင်းရဲ့ရပိုင်ခွင့်ရဘိုးချုပ်မှုကြီးမင်းအောင်လှိုင်လက်ခံရမှာကသူ့ကိုတရားစွဲရမယ်တရားရုံးမှာစီစစ်ပြီးတော့မှတရားစွဲမယ်ဆိုတာလေဒီလိုအာဏာသိမ်းရယူမှုကနိုင်ငံတော်တစ္ဆာဖောက်မှုကြီးနဲ့သူ့ကိုတရားစွဲရမယ်သူဟာတစ္ဆာဖောက်ကြောင်းမဖောက်ကြောင်းကိုတရားရုံးမှာဖြေရှင်းပြီးတော့မှ judicial adjustment နဲ့ကဘာကိုပြရကျွန်တော်ဒါမျိုးလို့ကြည့်။အော်ဒါမျိုးကိုကထောက်ပြခြင်းတဲ့အိပ်ပဲရှိတယ်နော်။ဟုတ်ပါပြီ။ချို့ဒီမှာနောက်ထပ်ရှိသေးတယ်ကျွန်တော်မဲမတမာမှုရှိပါလေဆိုပြီးတရားဆွဲထားတဲ့ပါတီတွေအများကြီးရှိတယ်။အဲ့ဒီအထဲမှာမှာချို့ဆွဲချက်တွေကအခုအမြင့်ဆုံးတရားဥပဒေဖြစ်တဲ့ Supreme Court ကိုရောက်နေတယ်။ရောက်နေတဲ့အတိုင်းအတာမျိုးတွေရှိတယ်။အဲ့ဒါလေးလည်းမဖြေရှင်းရတဲ့အတိုင်းအတာကြောင့်ပြောနိုင်တယ်။
ကျွန်တော်ပြောတယ်လေခုနသူတို့ကပုံမှန်တွေပဲညွတ်ပြပြီးတော့အာဏာယူတာလို့ action တွေပြတာတော့မှန်တယ်ဒါပေမဲ့ judicial power ကိုနှမ်းတစ်စီတော့မပြဘူးဆိုတဲ့ကိစ္စကြီးอ่ะဥပမာဒေါ်အောင်ဆန်းစုကြည်ကိုဖမ်းလိုက်တယ်တရားရုံးတင် yes ကျွန်တော် okay तू လက်စားတာဒေါ်စုလက်စားတယ်ကျွန်တော်ပြောတယ်ကျွန်တော်သုံးချိန်တော့ပြောတယ်ဥဝင်းမြစ်စားပါတယ်ကျွန်တော်ပြောတယ်ကျွန်တော်စားရစားတယ်ပြောတယ်မစားရင်မစားဖြုံးမင်းသိမ်းခိုးတာဗျာကျွန်တော်ပါမောသွားတယ်ဗျာကျွန်တော်တင်ပြတာမောင်မောင်ဆိုးခိုးတာဗျာအကျွန်တော်ပါတော်တော်မောသွားတယ်ဗျာမြို့တော်ကိုဥပမာဆိုဒါပေမဲ့ကျွန်တော်ပြောနိုင်တဲ့အချက်ရှင်းရှင်းလေးရှိဒေါ်အောင်ဆန်းစုကြည်ကိုတရားဆွဲတယ်ဥဝင်းမြစ်ကိုတရားဆွဲပြီးခုံယုံတင်တယ်လို့ပဲပြည်သူတွေကလည်းဗိုလ်ချုပ်မှုကြီးမေအောင်လှိုင်ကို2008အခြေခံဥပဒေနဲ့တရားဆွဲမှာဘူးခွင့်ပြုပြီးခုံယုံတက်ပြဆန်းပါအဲ့ဒါဆိုရှင်ဟင်းကတရားဝင်ဖြစ်သွားမယ်လုံထုံးလုံနည်းမှန်တယ်အခုအနေနဲ့ပြောရမယ်ဆိုလို့ရှိရင်အားလုံးနိုင်ငံတကာမျိုးလုံးနဲ့ကြည့်စီခြင်းတဲ့အထိပ်ပဲဖြစ်ပါလိမ့်မယ်နော်နိုင်ငံတကာရဲ့မျိုးလုံးနဲ့မှာအမြင်တဲ့ဖို့အတွက်ကိုကအကြံပေးတဲ့ပုံစံမျိုးမှာကျွန်တော်သွားတွေ့တယ်ခင်ဗျာနှစ်ဖက်စလုံးမနစ်နာအောင်ဟုတ်နှစ်ဖက်စလုံးမနစ်နာဟုတ်ပါပြီအခုပြောတာကတော့ဒါနီးဥပဒေပေါ့နော်နိုင်ငံတကာမျိုးလုံးနဲ့မှာအမြင်တဲ့အောင်အမြင်တဲ့အောင်ဥပမာဖြစ်ဗျာကျွန်တော်မင်္ဂလာဆောင်တာတော့ဟုတ်ပါပြီမင်္ဂလာဆောင်တယ်ဆိုတာမျိုးကနိုင်ငံတကာမျိုးလုံးနဲ့မှာအမြင်တဲ့အောင်ဥပဒေတူမဟုတ်သေးဘူးစာချုပ်ထိုးတမန်ထိုးပြတာတို့ပုံတော့ဒီဘယ်လိုခေါ်မလဲဆိုလို့ရှိရင်မန်နာပေါ့ဗျာ international manner ကိုပြောရမှာစီစဉ်လုံထုံးလုံနေပြီပေါ့နော်ဟုတ်ပြီမြန်မာပြည်ရဲ့အခြေအနေအတိုင်းအတာအထက်ခဲနေမှာဖြစ်လာတဲ့အတိုင်းအတာတွေမှာတချို့နေရာတွေမှာပေါ့နော်အခုချိန်မှာပြောလို့ super power ရှိတဲ့အတိုင်းအတာမျိုးတွေရောအခုနေမှာပြော super power ရှိလို့ video ဆိုတာပေါ်လာဥပမာပြည်ရုရှားတို့ဘာလို့ကြည့်ပါအောင်အရေးကြောင် video အာနာသုံးပြီးတော့UN ရဲ့ဒီကောင်ကဲ take ထုတ်ထိတ်မှာတော့မှာဗီဒီယိုလောက်ထုံးလုံးကြီးပဲအခု site ကြောင့်ပါဝါရှိလို့ရှိရင်ဗီဒီယိုသုံးနိုင်တယ်ဆိုတဲ့အတိတ်ပဲရှိတယ်ခုတူမြန်မာပြည်မှာအခုကာချုပ်လုပ်ခဲ့တဲ့ပုံစံတွေကဒီလိုမျိုးပါဝါပေါ်ကနေယူတာဗီဒီယိုသုံးရတဲ့ပုံစံတွေမဖြစ်နိုင်ဘူးပါဘူးဒါပေမဲ့ဘာပဲဖြစ်ဖြစ်လို့ညီဒီမှာဒီဥပဒေကနိုင်ငံတကာကဝင်ပြီးစကားပြောမယ်ဟဲ့ဆိုလို့ရှိရင်အခြေတည်ဆွေးနွေးရမယ်ကိစ္စဖြစ်သွားပြီအဲ့တော့ကျွန်တော်တို့ကနိုင်ငံတကာနဲ့စကွဲပေါ်မှာထိုင်ပြီးဆွေးနွေးရမယ်အတိုင်းအတာမျိုးလို့ तू ခေါ်နိုင်တယ် तू စိတ်ခေါ်နိုင်တယ် तू ဘက်ကမှန်ကန်ညောင်းကို तू ပြနိုင်တယ်တစ်ဖက်ကကြည့်ပြီးအဆုံးဖြတ်ချက်ချလို့မရအတိုင်းအတာမျိုးရှိတယ်ဒါပေမဲ့တော့အကိုကတော့နိုင်ငံတကာကကြည့်မယ်ဟဲ့ဆိုရှင်ဒီလိုမျိုးမြင်ရမယ်ဒီလိုမျိုးရှိရင်နိုင်ငံတကာမျက်လုံးကနေကိုကပြောတာမြန်မာပြည်ရဲ့အတိုင်းအတာခြေဦးအတိုင်းအတာမျိုး तू တွေသွားတဲ့အတိုင်းအတာအကိုဒါတွေကိုဘယ်လိုများအသုံးသတ်နိုင်လဲဗီဒီယိုပါဝါနဲ့ပယ်ချတယ်ဆိုတာကျွန်တော်ကပြောသလိုအာဏာပြတာလေကျွန်တော်ပြောတာက judicial ကွနာ endorsement ကို तू ပြကျွန်တော်ကက app ကြောင့်စပြောတဲ့ကကိုကျွန်တော်စကလုံးအရန်ရှင်းတဲ့ international civilization culture လို့ဆိုကိုတိုင်းပြည်ထဲမှာငပိကိုငပိကိုကိုစားနေတယ်ရတယ်ဒါပေမဲ့လေရင်ပေါ်မှာငပိတို့ကြီးစားတဲ့မစားတဲ့တော့စဉ်းစားရမှာပေါ့လေရင်တော့နေတဲ့အချိန်ဟုတ်ပါခင်ဗျဒီနေရာမှာအကိုကိုကျွန်တော်ထပ်ပြီးနေကျင်တာကအခုနောက်ဆုံးနေနေပေါ့နော်မြမအတီမှာရှိနေတဲ့အခုဒီ NASA ကနဲ့အခုအင်းဆောင်အစိုးရကခုဒီ UN မှာငင်းပွားနေတဲ့ဥအောင်ချုပ်မိုးထွန်းကိစ္စကိုပြည်လည်သွားအောင်လို့ NASA ကဘက်ကနေဘာတွေလှုပ်လိုက်လို့ရှိရင်ဘယ်လိုမှဒီကိစ္စအလွယ်တကူနဲ့ NASA ကမှကြံနေတဲ့လက်ကွပ်များကြံအောင်မလားနိုင်ငံတကာကိုဘယ်လိုမှဆို convince လုပ်ဖို့အတွက်နိုင်ငံတကာကိုသူတို့လုပ်ရက်ကတရားဝင်ပို့ပြီးတရားဝင်ပါတယ်ဆိုတာပြဖို့အတွက်ကိုသူတို့ကဘာတွေဘယ်အက်ကွပ်တွေကြံနေသေးတယ်လို့ကိုထင်တယ်ဘာတွေလုပ်နိုင်လဲလို့မသိဘူးဟာဘာတွေလုပ်နိုင်လဲပေါ့နော်ကျန်တော့ခုနကကိုမမောင်မေးသွားသလိုပဲလေ။ဟောသူဗီဒီယိုပါဝါမသုံးနဲ့လေ။ခုနကတရားရုံးနေမှာတိုင်ထားတဲ့အမှုပေါင်း1,306ခု။တတိပုဂ္ဂလတိုင်ထားတာ။နိုင်ငံရေးပါတီတွေတိုင်ထားတာ။စောက်ကြည့်သူတိုင်ထားတာ။တည်င်းတပ်ဖွဲ့ကတိုင်ထားတာ။အတိုင်ပေါင်း3အဲ့ဒီအပြင် Supreme Court ကိုတင်ထားတဲ့တရားရုံးစာချုပ်တော်ဆိုတာ3ခု။အဲ့ဒီ3ခုမှာသူ့ဘာတရားဆွဲထားတယ်။ဒီဒီဘိုချုပ်ဘိုချုပ်ဦးစိုးမောင်ကဦးဝင်းမြေဒေါအောင်ဆန်းစုကြည်ကာကွယ်ရေးဦးစည်းချုပ်ရဲ့ပြီးတော့ရွေးကောက်ပွဲကော်မရှင်ရဲ့အဲ့ဒီလူအားလုံးတရားဆွဲထားတယ်ဆိုတော့ဓာရီကိုဖြည့်ရှင်းပြလိုက်ပါလားဓာရီကိုတရားရုံးရဲ့လှုပ်ထုံးလုပ်နီးဖွင့်ပေးလိုက်ပါလားခက်တာကကျွန်တော်ပြောခြင်းတလို့ပေါ့ဟေးအနော်ထာမင်းမျက်လုံးနဲ့ကြည့်မယ်ဆိုရင်ကြံစစ်သားချွတ်တာပေါ့ဗျာဒါပေမဲ့ကျွန်တော်လို့တောသူတောင်သားကြီးတော်သားတယောက်နဲ့ကြည့်မယ်ဆိုကြံစစ်သားဟာအမတန်မှเนาะအတုံးဝင်ပြီးတော့အမတန်မှတတိဗျတိနဲ့ရှိတဲ့သူလို့ကျွန်တော်မြင်တယ်အနော်ထာမင်းကကြက်စစ်သားပေါ်မြင်တဲ့မျက်လုံးနဲ့ကျွန်တော်မြင်တဲ့မျက်လုံးနဲ့မတူဘူးဗျဒါကြောင့်ကြက်စစ်သားလုတ်ပိုင်ခွင့်ကိုလည်းပေးလိုက်လေဗျကိုကဒါဆိုဒီအကြံဉာဏ်ကတော့အခုပေးတဲ့အကြံဉာဏ်ပေါ့နော်အားလုံးဒီပြည်တယ်သွားစေခြင်းတဲ့အကြံဉာဏ်မျိုးပြီးတော့နာဆာကလည်းလုံနည်းလုတ်ခွက်ကြံပါသေးတယ်ပေါ့နော်အခုဒီကိစ္စတွေသာဖြည့်ရှင်းလိုက်မယ်ဟဲ့ဆိုရှင်နိုင်ငံတကာမျက်လုံးမှအမြင်တဲ့သွားမယ်
the pattern นี้เอาပြီးတော့ဒီ manner တွေပေါ့เนาะလုပ်ပုံလုပ်ပြီးရာ manner ပြန်အမြဲတမ်းဒီတို့ဒီကုလသမဂ္ဂလုံခြုံရေးကောင်စီမှာဗီဒီယိုသုံးနေတယ်လို့မျိုးမြန်မာပြည်မှာလည်းပါဝါဗီဒီယိုသုံးနေရယ်ဆိုတာပါဝါအားဖြင့်မှန်နေမြဲ manner အားဖြင့်မှားနေရယ်ဆိုတာကိုပြောပြချင်တာပေါ့เนาะလာဆန်ပေါ့ဗျာ non international non name မျိုးတော့အကူအကြံပေးတာအခုအကြံညာတိတ်ကိုကောင်းပါတယ်အခုကျွန်တော်ရဲ့ပြိဿတ်တွေကျွန်တော်အမျိုးတွေအကုန်လုံးကလည်းအခုရဲ့ဖြည့်ဆို့မှုတွေပြောကြားမှုတွေကိုတအားအောင်လက်သက်ပါလိမ့်မယ်ကျွန်တော်စီကလာလေတဲ့အတွက်လည်းအရန်ကိုကျေးဇူးတင်ပါတယ် visitor ကျွန်တော်ရဲ့ special guest เนาะဒီကထူးအပ်တဲ့နေရာပါခင်ဗျာအားလုံးကျွန်တော်ရဲ့အမျိုးတွေကိုအခုအနေနဲ့ပြောစရာလေးများရှိရင်ရင်ထဲမှာရှိရပါလိမ့်များပြောချင်သေးတယ်ပေါ့เนาะအားလုံးပေါ်မှာအခုရဲ့ခံစားချက်တွေပြောပြပေးလိုက်ပါခင်ဗျာကျွန်တော်ကတော့နောက်ဆုံးဗုဒ္ဓတရားတော်နဲ့ပဲဆုံးသတ်မှာပါဗုဒ္ဓရဲ့တရားတော်လေးထဲမှာဝရဓမ္မသင်္ခါရအပ္ပမဒိနာတမ္မန်ဒိဋ္ဌဆိုတာရှိတယ်เนาะအားလုံးကိုမမိမလျော့မပေါ့မဆပေးနဲ့ကျူးစာအားထုတ်ရင်မိမိရဲ့လူရင်းပန်းတိုင်ကိုရောက်တယ်တဲ့သို့တော်လဲဗုဒ္ဓရဲ့အဲ့ဒီဝရဓမ္မသင်္ခါရအပ္ပမဒိနာတမ္မန်ဒိဋ္ဌအပြင်ကျွန်တော်ပြောနိုင်တာကတော့တာယောနာမောနတ္ထိတဲ့လောကကြီးမှာချမ်းသာခြင်းတွေရောဆင်းရဲသူတွေရောအဆုံးမှာတော့အားလုံးကဘာမှမရှိဘူးဆိုတော့ကျွန်တော်တို့ချမ်းသာခြင်းဆင်းရဲခြင်းထဲမှာပဋ္ဌာန်24ပစ္စည်းတွေကတဟဇာတပစ္စည်းရောလေးနဲ့ချမ်းသာကြဆင်းရဲကြပါလားလို့အကြံပြုရင်ဒီနေရာမှာပဲကျွန်တော်ကုမမောရဲ့ဖိတ်ခေါ်ချက်ကိုဝမ်းမြောက်ဝမ်းသာစွာဖြင့်ဆုံးသတ်ပါရစေဗျာ။အကြံပါဗျာအချင်းကျွန်တော်အနေနဲ့လည်းဒါတကယ်ဂုဏ်ယူပါတယ်ကိုကိုရှယ်လေးလိုမျိုးဒါအားလုံးသိကြတဲ့အားလုံးလေးစားကြတဲ့နော်အဖွဲ့ပေါင်းစုံလေးစားတာဗျာကိုကိုရှယ်လို့ကြတော့သူကဒီတစ်ဖွဲ့တည်းမဟုတ်ဘူးအဲ့တော့အားကြောင့်မို့လဲကျွန်တော်အနေနဲ့အများကြီးကုန်ယူပါတယ်ခုလိုမျိုးတွေ့ဆုံမေးမြန်းခွင့်ရတယ်အားလုံးကိုပြေးဆက်ပေးခွင့်ရတဲ့အတွက်ကြောင့်ဟုတ်ပြီကျွန်တော်တို့ရဲ့ live show လေးကိုဒီမှာပဲရပ်ပင်ပြပါခင်ဗျအချင်းချင်းလိုက်တယ်ဟုတ်ကဲ့အားလုံးမင်္ဂလာပါအကျမ်းမှချမ်းသာပြီးတော့ဘေးပြာကင်းရှင်းကြပါစေဗျာ